ပြပြောချင်တာပါလဲဆိုတော့ဒီပုံလေးပြချင်တာပေါ့နော်ဒါကကျွန်တော်ရဲ့ယုံသိကလေးပါယုံသိလေးလို့ပြောတော့ဘယ်ရွှေ့သွားတာလဲဆိုတော့မဟုတ်ပါဘူးကျွန်တော်အိမ်မှာပါပဲနော်အဲ့တော့ second wave စကြတဲ့ကကျွန်တော်ယုံနေအပီးပိတ်ဖို့ကျွန်တော်ပြင်ဆင်ခဲ့ပါတယ်ခုနိုဝင်ဘာလကုန်ဆိုရင်ကျွန်တော်စာသင်ခန်းနေကျွန်တော်ယုံနေပိတ်လိုက်ပါပြီကျွန်တော်ပျော်ပြီးပိတ်တာပါဘာကြောင့်လဲဆိုတော့ကျွန်တော်တို့ကုန်ကြစိတ်တွေဘာမှမရှိတော့ဒီ virtual world လို့ခေါ်တဲ့ဒီ online ပေါ်မှာကျွန်တော်မိတ်ဆွေတွေအများကြီးနဲ့ကျွန်တော်စကားတွေပြောခွင့်ရတယ်ဟဲ့လားအခုဆိုရင်ဟိုးမြင်းကြီးနားကနေပြီးတော့မှဒဝဲဘိတ်ကော်တောင်းကကျွန်တော်မိတ်ဆွေတွေဟိုးတာချီလိတ်ကျိုင်းတုံကနေပြီးတော့ဟိုးနောက်ပိုင်းစစ်တွေတောင်ကုန်းကမိတ်ဆွေတွေနဲ့ကျွန်တော်စကားတွေအများကြီးပြောခွင့်ရတယ်ကျွန်တော်တင်တန်းနေမှာဟဲ့လားဟိုးချင်းပြည်ဘက်ကလူတွေပါလာတဲ့ဆိုတော့ဒီလောက်ကောင်းတဲ့ကဘာကြီးတစ်ခုပေါ့ဗာဂျူအိုမှာဟာလာအရင်တော့ဆိုရင်ကျွန်တော်တို့တင်တန်းတွေကိုလာတက်ဖို့ခီးသွားဖို့ခက်တယ်ဆရာရဲ့ဟာလာဘလို့တင်ကောင်းမလဲမသိဘူးရန်ကုန်လာခြင်းနဲ့မန္တလေးလောက်ပဲအဲမန္တလေးမှာပဲတော့လာတင်ပေးမယ်ဟာကျွန်တော်တို့မှာအများတန်းဟာလာစိတ်သွားတိုင်းကိုမပါဘူးပေါ့နော်အခုကျတော့စိတ်သွားတိုင်းကိုပါတဲ့အခြေအနေတစ်ခုကိုမထင်မှတ်ဖဲနဲ့ကိုဗစ်ကြောင့်ကျွန်တော်ရောက်လာတယ်လို့ပြောလို့ရတယ်အဲ့တော့တနည်းအားဖြင့်ပြောရင်ကိုဗစ်ကကျွန်တော်တို့ကိုကောင်းတာတွေကောစိုးတာတွေကောတည်လာပေးတာဖြစ်ပါတယ်အဲ့တော့ဒီရုံငန်းလေးမှာကျွန်တော်ဟလာတရက်တရက်ဒီကွန်ပျူတာနဲ့မိုးလင်းတာနဲ့ကျွန်တော်ထိုင်ပြီးဆိုတာနဲ့ဒီ laptop ရယ်ဒီဘက်က desktop ရယ်ရင်းနှီးချမ်းအိုးလေးနဲ့စာအုပ်တွေနဲ့ဟလာဒီ live stream နဲ့ telephone နဲ့အရှုပ်ချက်တွေခတ်နေတာပါဒီဟာလေးနဲ့အလုပ်တွေအများကြီးကျွန်တော်လုပ်နိုင်တယ်ဆိုတာလေးကိုဒါအမှတ်တရပြချင်တာပါအဲ့တော့အခုနားထောင်နေတဲ့လူတွေကိုကျွန်တော်စပြီးတော့ခေါင်းစားခိုင်းမဲ့ကိစ္စတခုရှိပါတယ်။အဲ့ဒါဘာလဲဆိုတော့ဒီမေးခွန်းတစ်ခုကိုကျွန်တော်မဖြေပါနဲ့။ခင်ဗျားတို့ဗန်ဒီခင်ဗျားတို့အခုကျွန်တော်ပြောတာပြီးသွားတဲ့အချိန်မှာအိတ်ခံဒီအိတ်ရဝင်ရင်စဉ်းစားပေးပါ။ဟုတ်ပြီနော်။နံပါတ်1မေးခွန်းကဘာလဲဆိုတော့ကျွန်တော်တို့အရင်ဘဝတွေပြန်ရောက်ဖို့ပေချာသလားဆိုတဲ့နံပါတ်1မေးခွန်းပါ။ဟုတ်ပြီနော်။ဒီထက်ကလူတွေအားလုံးတေချာပြန်စဉ်းစားပါ။နော်။ကျွန်တော်တို့အရင်တုန်းက January February လောက်အထိပေါ့ဗျာအဲ့ဒီပဝင်းကျင်အထိနောက်မွေ2019တုန်းကအနေထားတွေအထိပြန်ရောက်နိုင်တာတေချာရဲ့လားဒီကိုဗစ်ကြီးဟာနော်နံပါတ်1ဒီမေးခွန်းကိုဖြေကြည့်ပါကိုယ့်ဟာကိုဖြေကြည့်ပါဘယ်သူမှမဖြေပါနဲ့နံပါတ်2အခုယောဂါပျောက်ဆေးတွေ့ပြီဟဲ့လား 95% လောက်အထိနီးစပ်တယ်ဆိုပြီးတော့အမေရိကန်မှာကြီးညာတာတွေ့တယ်အဲ့တော့ကျွန်တော်တို့တွေကပြောကြတယ်အဒီဆေးရဗမာပြည်ရောက်လာနိုင်တယ်ဟာလာ March April လောက်ဆိုရင်ရောက်လာနိုင်တယ်အာဘာဖြစ်တယ်ညာဖြစ်တယ်ပေါ့ဗျာเนาะအစိုးရဝယ်မယ်ပါညာတိုးတော့ကျွန်တော်မေးကျင်တာကကဲခင်ဗျားတို့ကာကွယ်ဆေးတွေကုသဆေးတွေထိုးပြီးပြီးရောဆိုပါစို့စီးပွားရေးကတော့အရင်တိုင်းဝုန်တိုင်းခွန်းဆိုပြီးတော့ချက်ချင်းပြန်ဖြစ်မှာလာเนาะအရင်လိုစီးပွားရေးအယောင်းဝယ်အခြေအနေတခုကပြန်ဖြစ်လာဖို့တည်ကြသလားဘလောက်ကြာကြာစောင့်ရမလဲဒီမေးခွန်းကိုလည်းဆက်ပြီးခေါင်းထဲမှာထက်ပြီးတော့စဉ်းစားကြည့်ရှင်လေးဟုတ်ပြီနော်ကျွန်တော်မေးခွန်းတစ်ခုပါဟိုးရင်တော့လို့ဘွားရီကျွန်တော်ပြန်ရောက်ပါလားဒါမှမဟုတ်ရင်ဆေးတောက်ပြီးရင်ရောဟလာဆေးတွေ့ပြီโอเคဆေးတွေ့ရင်ရောစီးဝါးရေးကအရင်လိုအခြေအနေကိုပြန်လဲရောက်လာမှာလားဆိုရဲမေးခွန်းဒီမေးခွန်းတစ်ခုကိုစဉ်းစားကြည့်ရှင်လေးဘာကြောင့်လဲဆိုတော့ကျွန်တော်တို့စီမံခန့်ခွဲမှုရဲ့ point ကနေပြောလို့ရှင်ကျွန်တော်တို့ကဒီ domino effect လို့ခေါ်တာပေါ့နော် domino effect ဆိုတော့ domino လေးတွေကိုစီထားတယ်ဗျာအမှအထိတ်ဆုံးက domino လေးကိုတောက်လိုက်တာနဲ့အားလုံးကဆက်ဆက်ပြီးတော့ပြိုလဲသွားကြတယ်ဒီလိုပါပဲအခု covid 19ဟာသူကနေသူတရုတ်ပြည်ကစတယ်ပဲပြောတကမ္ဘာလုံးကိုရောက်သွားတယ် covid 19ကြောင့်ဖြစ်လာတဲ့ထိခိုက်မှုပြိုလဲမှုတွေဟာကြောက်ခမန်းလီလီဆိုရတာကိုခင်ဗျားတို့တွေ့နေရတယ်မြင်နေရတယ်ဟဟလာအခုနားထောင်နေတဲ့သူတွေမှာအလုတ်အကင်မပြတ်ဘာပဲပြောပြောအလုတ်ကလေးတော့ねအနေနဲ့အများတော့စီးပွားရေးလေးလုံးလို့ရနေသေးတယ်ဆိုတော့လူတွေရှိတယ်လို့ပဲမရှိတဲ့လူတွေလည်းအများကြီးဖြစ်နေပြီဗျကိုယ်ပိုင်လုပ်ငန်းတွေကိုဆွတ်လွတ်လိုက်ရတဲ့လူတွေရှိတယ်လို့ဆရာကြီး4 5 6လရှိပြီအလုတ်တွေကျွန်တော်တို့မဖြစ်ဘူးအလုတ်မရဘူးရှောက်လို့ရှင်ရင်အလုတ်ကလေးတွေတွေ့ရင်ကြာ reference တွေလုတ်ပေးပါဦးเนาะဆိုပြီးကျွန်တော်ကိုကူညီတောင်းတဲ့သူတွေလည်းအများကြီးပါပဲကျွန်တော်စိတ်မကောင်းပါဘူးတကယ်စိတ်မကောင်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လည်းအကောင်းဆုံးတက်နိုင်ဆုံးစူးစမ်းပြီးရက်တည်နေရတယ်လို့လူတွေအားလုံးဟာလည်းဒီခက်ခဲရှိပါတယ်။တယောက်တည်းခံစားရတာမဟုတ်ပါဘူး။သို့တော့မဖြစ်ဖြစ်တဲ့နီးနဲ့တော့ကျွန်တော်တို့ယုံကန်နေရတာပေါ့။အဲ့တော့ဒါဟာ
นอกจากด้วยย้ายแค่หมู่ดิอโจจีซูบ่าดิย้ายแค่ย้ายแค่หมู่ดิฮะบะลောက်ที่เยชีตอมเลยสรเราเจอว่าแค่ป่ะเลยบางอย่างสรเราเรามาก็ตีจาตีจาได้สิบวายอญุงเก้งนี่จะแค่ๆเลยบ่เนาะยาบ่หามาตะแกเอาเฉยมาบ่ขึ้นนี่เลยสรเราเจอว่าตีชาไม่ตีနိုင်กูหละ macroeconomic Facebook มาตีไล่ได้ post เลยตุ้ยไล่ดิอโซยะไปได้เงิน 4,000 ไปดาบ่ะ ဒီ 4,000 ကိုရဖို့မှာလူတွေဟာတော်တော်လေးယုံကန်တိုက်ပွဲတွေဝင်နေကြတယ်တန်းစီတဲ့ဟာတွေကလည်းကြောက်ခမန်းလေးလေးကိုဗစ်ဖြစ်နေတဲ့အချိန်မှာ 4,000 ရဖို့တန်းစီနေတဲ့လူအုပ်ကြီးတွေရဲ့ဓာတ်ပုံကိုကြည့်ရတဲ့အခါမှာကျွန်တော်တို့တော်တော်ကြောက်စရာကောင်းတယ်ဒီယောဂနီးစက်တယ်အဲ့တော့ 4,000 4,000ရဖို့အတွက်တန်းစီနေကြတဲ့လူတွေဟာတော့စိတ်ကောင်းဆိုတွေ့ရပါတယ်ဒါဟာကျွန်တော်တို့ဘော်ကိုပြောခြင်းမဟုတ်ကျွန်တော်တို့နိုင်ငံရဲ့စီးပွားရေးအနေအထားကိုဒီအပေါ်ကနေပြီးတော့မှတုံးသက်ကြည့်တာဖြစ်ပါတယ်အဲ့တော့ထို့နည်းတူသာပဲအားလုံးတကယ်တိုင်းကျွန်တော်တို့အခုချိန်မှာမဲတွေပြီးခဲ့ကြပြီကိုလိုချင်တဲ့အစိုးရကိုကျွန်တော်တို့တင်မြှောက်ခဲ့ကြပြီးပြီဆက်ဖြစ်လာနိုင်တဲ့ political ပေါ့เนาะဒီနောက်9နှစ်မှာလာမဲ့ political issue တွေကလည်းအနည်းနဲ့အများတော့ကျွန်တော်တို့ထည့်သွင်းစဉ်းစားရမယ်ဟာမှာပါပါတယ်ဒါဟာကျွန်တော်တို့ဒီ COVID-19 ဘော်ကိုဘယ်လိုအတွေးခေါ်တွေနဲ့အလုပ်လုပ်မလဲဆိုတဲ့အပိုင်းကိုစစဉ်းစားစီခြင်းလို့ကျွန်တော်ဒီအပိုင်းလေးကိုထောက်ပြတာဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုမိသားတဲ့မိကုံတင်းဒီထဲမှာများပါနေပြီလားလို့ကျွန်တော်ကမေးချင်ပါတယ်ဘယ်လိုလူမျိုးတွေကျွန်တော်တို့တွေ့နေရလဲဆိုတော့ လူတွေရဲ့အတွေးမှာအားလုံးအတူတူခံရတာပါပဲကွာဟဟလာကိုဗစ်ကြီးဖြစ်တာကွာစီးပွားရေးတွေကျတာလူတွေထိကျတာငါတယောက်တည်းမှမဟုတ်တာအားလုံးအတူတူပါပဲလို့တွေးတယ်အဲ့လိုမျိုးတွေးပြီးတော့ဘာဖြစ်တာလဲဆိုတော့အေးအဲ့တော့မထူးပါဘူးအဆင်ပြေသလိုလေးပဲကြိတ်မိတ်ပြီးနေရင်းနဲ့စောင့်ကြည့်ကြတာပေါ့ဟဟလာအဲ့တော့စောင့်ကြည့်ကြတာပေါ့ဆိုတော့ဒီလိုပဲရှိတာလေးကိုချွေးတာစားရင်အလုပ်ကလေးတွေရသလောက်ကလေးတ
Lou, Laza, Atonze Yay Digo, Cho Chabo, Sensare, Longanshin, Jing, Ledia, Chijadi, or Bible, Taha, Throw Mamo Bau, no? Sala Yeti Naboma, Titan the Lube, Lushot and Shoare, Lazari, Halao, Nene Ni Nine, Dane Ni Nayare, Atonze Dana the Law, Chui Dayare, Aduba Uma, the Generalusoi, the training is in Yaji Yojabari, no? Naze Yaga no Maka, a yellow corporate training. โอ้ไม่รู้อะไรลอลอเซมไปดีผู้สุบิโอสิ้นอารามอยู่ดิชิเลยแต่ช่วงนั้นอ่ะคงเกิดสาวสิ้นอาจารย์เลยโรงงานเนี่ยยังไม่กังวลอารมณ์ดีที่เราคนนี้ตัดตาบีลูตัวเดียวดีเลยชินายมาเลยแต่ช่วงนั้นเราโควิดกูเปลี่ยนบีโร่ลุ่มลาบ่เนาะโควิดโปรเทคสิยังกังเนี่ยเออโควิดโปรเทคสิกูลุ่มจามลาสุดเลยฮะกูสิ้นอาจารย์เลยแต่ช่วงมิสเตอร์คีดว่ามีมิสซิสคีดว่ามีบ่เนาะทราเวลลิงกูใจเด่นดูดิทุกที่ ที่ยาดีฮะจันทร์รุ่งยามาลุงมิวเรียตระเรนโจ้ดาวน์ไนน์พี่ดอปะแกนยังอุดมเอตองจีอุดมเอฮัลโหลดาวน์มวยเนี่ยงูสังช่างน่าตัวเมื่อสูบีโร่จันทร์รุ่งยี่ยวบุรีทุนีจาร์เรอเช่มาตัวยาร์เรอด้วยปูนีเอลวันบีตีนยาร์เรอเช่เออจันทร์เอาเส้นมวยสานัยจันทร์เอาเส้นมวยสานัยอเมียก็ที่เทมาเส้นตีฮัลโหลดีโควิดจังพี่เดเส้นเกี่ยวเกี่ยดีเลยชินีเดลูดารีฮะจันทร์รุ่งพี่นี่จาร์พี่ตัวดอ จนเราขมิ้นเราดีท่าดีใช่ไหมเจ้าอย่างนี้ทุกคนเราเบียวบ้างจนเราเราจะน้องว่าจะน้องแต่ the exam behavior สูบีโร่จนเราเนี่ยไม่พีท่าเลยจ้ะเนาะสมัยเจียนสุดละตอนนี้ยังไม่เบียวบ้างเนี่ยเดี๋ยวจนเราเงี้ยเงี้ยรู้งาสมัยนั้นนี้เองฮัลโหลจนเรากูเรียนเสร็จแล้วแต่ก็ตัวยาวเด็ดทีบ่สมัยนี้พี่เนี่ยอะไรเช่นจนเราบาลูเลยสุดละสมัยนั้นนี้วิสัยกูว่าสามยาวเลยสามจะพี่เดียวไอ้เราตัวมีอะไรบีโร่แต่งหีละตัวเด็กตั้งเงี้ยอยู่เฮ้ยไ
ဒီကောင်လဲစာမကြက်တာငါလဲအေးစေးပေါ့ဘာဘာလေးပဲနေလိုက်တာဗောဟဟလာ
so ro sait tham ma ko a chou sa jin dai ma shi u le no ko pa win jin a lu ri a kon long a sa ma ya de wu ri a sin dai ma phit de wu ri ywe pyo ni ja de kha ja ro ko ko ran ya le chou sa jin dai a ne twa a lo de ga sa mwe phie le phie go ko a phie me ya ro sa ri ya ma ya khong ni kou ha la phin ni kou be ji be ha be ji nya ji be ji nya ji nau le le ji yo a ma le ko ma ya de wu lo pyo ni de kaun ni ya chai bi phie ni ja la sa ywe a pu ri daw daw ဟုတ်ပြီနော်မြင်အောင်ကြည့်ပါရုပ်ကြုံမှုလားမသိဘူးခင်ဗျားတို့နော်ကိုကတော့သူတို့စာမရဘူးဆိုလို့အဟုတ်ကြီးဖတ်ခဲ့တာဒါပေမဲ့အဲ့ဒီကောင်တွေကကြိတ်ဖြစ်နေတာကြိတ်ကြက်ထားတာအဲ့တော့ဆမ်ဝဲထွက်လာတော့ဒီကောင်တွေကအမတ်တရားကောင်ကိုကပေချီမှကြံခဲ့အဲ့ဒီဘီဟေဗီယာကကျွန်တော်တို့လူမျိုးတွေမှာចောင်းသားဘဝတွေကလုတ်ခဲ့လို့လားမသိဘူးဗျာတဲ့လားအခုလုပ်ငန်းဝင်တွေရောက်တော့လေကျွန်တော်အ
the Facebook bomba. Alawa ni ni ja. No. Asimbi re. Yang kau ne. No. Blue is the and the techniques don't be on Yangi Vares or Amu sharing look de lu. Genorum do it. Miss Piro Premier of the number of Europe. Dodo Alonga. Doka yo jome. Allah, so ya will be the light. Yoga will be the light. Allah, on what can you do? Lu Giri will be the light. Allah, neve. Genoruia need to do a life digger. Beanie jarry. Dame, Genobiogena. Elu da nini jarry. JP need a duty. Gonduma Yanni a duty. Think what hemma? A miahishi deno. A miahishi. Genoru Mati like Genorua da Guanda go to loco luvetini de chima. No Maluevu, the game Luerava. So Dalevo Genova three tali geno. Aro any animal saint General Barry Pilla lesser. Uma Biomevia. Camarade who digital marketing is a Sagaloni, Nale Javi Nale Jaro Colonganigo, pasting town yard. No, Pobiro digital marketing agency, the Loki Davovia. Generally, digital marketing agency loaded, generally, Loki Yard, Pure Avovia. I mentioned not genie, but had we are less raw. Any paste you go, did they charge a you to sign it? Sharing loader. Market ego, yaw, two powder. And maybe digital marketing manager, executive, sales manager, lao bei shi. Da chou company ji de ma. Shi de wen nan ye twa ye 0.1% lao ga bei a lou lou da. Sharing lou ni da chou twa twi ya. Da ha taro le. Wan ne sia kaung ne a che lou chou a ro mien. No? Aku di tema na thong ni de lu de bei bo no. Di tema chou mai sui lou ngan shin ni pa ni ba bi. No, general the assailing and yeet had a Zagali, Camaro Nemia, Taisai Mushin Le, La General Yibiba, CIA, Taisai Madevo, no, no, DJ Mare, but not Benio Mia Padale, no, go page Leo, go away, give the sign at the Chalonia, Blau Javi, there's a notation. But don't let's roll. Any amount of sin, General Bao Chitin, let's roll. Don't mention up your area, Paisinga. Gang a rope page, my product at 3020V. Hello, post a tweet in it. Share that on, share that on. Share, so you share like that. Share so about it. Da Vinci, share so that closely. The chain like that. Then I'm busy. Then I Da Vinci, we bought. Then I went there. No, I don't time and share the lunch. No, pure. At the chua, I'm a hobo. Share that, come on. Post leave my comments, lady. Lady, cha cha, ye biro. Ah, that deep post. Then but that day, go here summarize. I mean, lady, ye biro. Yidam you, comment to Yidam you sheet. The two are tech duere. Ah, titiness or makes you think a genuine tech duere, machine a core. So, any page could be anjin me the la, to no meeting and me go on. I could detain machine it, manager down when you read to be a pipi, long and shim a pipi. Not long ango, hala, Facebook boma, social media boma, ten like BB, share low like BB, any page could, but do they say when the sun and lonely. I win any a penny out by the lay. A pian luria below by the lay. Hold on, allow TD yaw yaw load the lay. Genop your thumb and share a la, comment ye be share a la, take the mention me to every load a la, below by the lay.
ဒီဥစ္စာပါเนาะအထူးသဖြင့်ကျွန်တော်တို့ဒီနေ့အချိန်မှာအရေးကြီးနေတာကိုယ်မှာရှိနေတဲ့စေးစတင်းမှာရှိနေတဲ့ကိုယ်တင်းကကိုယ်ကုမ္ပဏီမှာရှိနေတဲ့ဝန်ထမ်းတွေရဲ့စုစုပေါင်းရာခိုင်နှုန်းဘယ်လောက်ဒီထဲကိုစိတ်ဝင်စားရှိနေလဲပြီးနေတယ်လဲအဲ့ဒါ ပေးရှိမှာလိုက်တယ်များဖို့အတွက်ပေ့ချ်လိုက်ပေါ့เนาะတနည်းအားဖြင့်ပြောရင်ပေ့ချ်ဖော်လိုဝါစီများဖို့အတွက်ကျွန်တော်တို့ကဒါဒီဂျစ်တယ်မားကတ်တင်းရဲ့တက်နစ်ကိုသုံးရတယ်မားကတ်တင်းပလန်စီကိုခင်ဗျားတို့ရေးရတယ်เนาะပတ်စံနေပေးရတယ်မားကတ်တင်းအေဂျင်စီတွေကလုပ်ပေးတယ်အဲ့တော့ခင်ဗျားတို့ဖိုတိုရှော့ကောင်းကောင်းနဲ့ကြော်ညာကောင်းကောင်းနေခင်ဗျားတို့လုပ်မယ်ဟာလာမေဘီခင်ဗျားတို့ live တီကောင်းမယ်ဗီဒီယိုတွေတင်မယ်ဘူးစ်တွေလုပ်တယ်အဲ့တော့ခင်ဗျားတို့ကုန်တဲ့ပတ်စံနေမနေဘူးဗျာเนาะကိုပြိုးထောင်ခဲ့ရတဲ့အဲ့တော့ဘာပြောကိုပေ့ချ်လေးကကြီးလိုက်တော့ တနေ့ တနေ့မှာတဖြည်းဖြည်းနဲ့ဟာလာတထောင်နဲ့တထောင်နဲ့သုံးထောင်သုံးထောင်နဲ့လေးထောင်နဲ့ဒါစစ် follower တွေကတော့များလာပြီဟာငါ page မှာ like တဲ့သိန်းရထားတယ်ဒီ page ကြီးကမိုက်တယ်ဒါပေမဲ့အဲ့ ဘသူတွေကဝင်ပြီးတော့ comments ပေးတယ်လေတနည်းအားဖြင့်ပြောရင် follower ratio နဲ့ like and share ratio အဲ့ဒီအရေအတွက်နှစ်ခုရဲ့ ratio ကရာခိုင်နှုန်းဘယ်လောက်ရှိနေတယ်လဲစမ်းစစ်ကြည့်ပါဦးဟုတ်လားကျွန်တော်ပြောရရှင်းလေး ဆိုရာခိုင်နှုန်းဘယ်လောက်ထိတက်တယ်လဲဒါပေမဲ့လိုက်ရန်ရှယ်ကလည်းလုတ်ပေးနေုံနဲ့မပြီးသေးဘူးเนาะလုတ်ပေးနေုံနဲ့မပြီးသေးဘူးကျွန်တော်တို့ဘာလို့ပါကျွန်တော်တို့ထပ်ပြီးတော့စဉ်းစားဖို့လိုတယ်လဲဆိုတော့နောက်ဆုံးအရေးကြီးဆုံးဖြစ်တဲ့ sales closing sales closing ဆိုတာအကြောင်းဝင်ဘယ်လောက်ဖြစ်တယ်လဲ post the coup တင်တိုင်းတင်တိုင်းမှာအဲ့ post ပေါ်မှာခင်ဗျားတို့မှာအကုန်ကြစိတ်တွေရှိတယ်ခင်ဗျားတို
general survey look he wadala, the chacha sense wadala. Bajan lesser, general digital marketing or don't chani de sura general nale taragaro. It's not only for advertising. Chonya yung tuk that general mahoba. General business ka develop people. Business develop kid there, bis long any pum you to that de sura. Now so you jaga balas or person ya. How to know? Profit ya. Profit yama lungan omina. Hala, like a sherry pombiro. Kimarua likes of your lunite. Lune myai talare. Hala, Uma, Tatamuru, Ala, Piputuero, lonely and live day. Yoshimina minuil. Like it that the error, like the sherry to our general Batalo lesser. Lumiagino. Ah, phone would phone me, tabby me, phone me, tabby me, phone me, don't know, phone me, Kansame, Pome, like Lopa, lonely our own money. Luna Tiguare. Have you met? General Tonet of Kunjazi in a disease closing car. The gay, titty yo yo, piela. Arau, General Kamarugo, since I didn't appear by. Arodinia, ma. Dasiman can when Mugu, Nale, Siari Miren, oh, highlight Lubiare, Sagalo de Kubo, no? Taline, a chicken, meet an opian shape. So Dara Balesoro, Fuga Wobo. No, generally, Johnny Jarre, do you naked Kabaji go, Fuga Wallo Corre? But unless the will, visor, volatility, no? Kabayu, I'm Chipianida, but not a Tanyam, you're a general Kabaya, Kabayu, globalization, sorry, as a Golonia. Generally, of Chicks and Nida. Alam, you might be my Chitamiaha, India, Tayo, Thai, Alone Chinid, Overpin, the Vetchida. So, the volatility, ya, Chipia de Ham, Yan San Lone, Nangayan, see why Lumuria, Yamian. A yamian address, General Rua. Uma covet so lady dime, only one I won any chillaja. So General Ruma, Balu Lesro, deep ya de woma. Go ye, a nugget dwep. Go lungaye and nugget. Go go ranye and nugget dwep. General Ru. Quagwebbia, mienda de visionaries ra, General Ruma, she will lure. Tony Dugabe, deep ya need a chow yadiha. Go matuanchine eriari ma, chipia need am you. Go Kamaya cut the area murima, chili, chidashi, a petanava.
ဒါကိုပဲကျွန်တော်တို့က uncertainty လို့ကျွန်တော်တို့ကသုံးပါတယ်အဲ့တော့ဒီမသေးကြမရေရာတဲ့ကိစ္စတွေကိုကျွန်တော်တို့မှာဘာလို့ဖို့လိုလာလဲဆိုတော့ understanding ဆိုတဲ့နားလည်နိုင်စွမ်းတစ်ခုပေါ့နော်အဲ့နားလည်နိုင်စွမ်းဆိုတာဘာလဲဆိုတော့ကျွန်တော်ခုနပြောသလို covid ဘယ်ချိန်ပြီးမှလဲပြီးရင်ဘာဖြစ်မှလဲဆိုတဲ့ကိစ္စမျိုးတွေကိုရှင်းရှင်းလင်းလင်းကျွန်တော်တို့နားလည်ဖို့ကျွန်တော်တို့တွေစူးစမ်းဖို့ရှိတယ်စူးစမ်းဖို့တွေလိုတယ်နောက်တစ်ခု complexity ဖြစ်လာတဲ့အဖြစ်အပျက်ကတော်တော်ရှုပ်တယ် multiple interdependency လို့သူတို့ကတော့ပြောတယ်ဥပမာပြအခု positive တွေအများများတယ်ဟာလားမနေ့ကဆိုရင်1500ကျော်တယ်စံချိန်သစ်တင်တယ်လို့မြန်မာပြည်လို့ကျွန်တော်ကြားလိုက်ရတယ်ဖတ်လိုက်ရတယ်နေရီမှာလည်းတော်တော်များနေပြီလို့ကျွန်တော်ကြားရတယ်အဲ့တော့ဘယ်ကနေကူးတာလဲဘယ်ကနေလာတာလဲဆိုတော့ tracing ကတော်တော်ခက်သွားပြီလေဟုတ်တယ်မလား tracing တွေခက်ကုန်ပြီဒါကျွန်တော် covid တခုတည်းကိုပြောတာเนาะအမဒီနေ့မနေ့ဆိုရင်စောပွားကြီးကုန်ဝင်းတခုလုံးကိုသူတို့ lockdown ချတယ်လို့ကျွန်တော်ကြားရတယ်ဟာလားအထက်မှာ၄အရန်ကိုများနေတယ် positive တွေများတယ်ဒါမျိုးစုံတွေပြောကြတယ်ဆိုတော့ပြောကျင်တာကဗျာဘာပဲဖြစ်လာတဲ့အပေါ်မှာကျွန်တော်တို့ကဒီရှုပ်ရှက်ဖြစ်တဲ့အရာတွေအလုံးဟာတော်တော်လေး complex ဖြစ်တယ် complex ဖြစ်တဲ့အပေါ်မှာကျွန်တော်တို့ကရှင်းအောင်ရှင်းနဲ့အမြင်ရှင်းနဲ့ကျွန်တော်တို့ကြည့်ဖို့လိုတယ်ပေါ့ဒီ clarity ဆိုတဲ့ဘက်ကိုကျွန်တော်တို့ကတွားဖို့လိုတယ်တဲ့ and ambiguity ဟာလာအဲ့တော့ဝိခွင့်ကခက်တယ်ဘာဖြစ်လို့လဲအမြင်တွေကအမျိုးမျိုးတက်နေတာကို interpretation တွေကမျိုးစုံဟာလာဟိုအယိုးရှင်းဆုံးပြောရင်ဗျာဟာလာဟိုပြောရင်းနဲ့တော့ live တွေ့နေတော့ဟို66နဲ့များညင်မလားမသိဘူးဟိုအစိုးရကအမိန့်ကြော်ညာစာထွက်ရင်ကျွန်တော်တို့တွေကဘာလို့ရလဲဆိုတော့ဘာသာပြန်ရတဲ့အလုပ်ကကျွန်တော်တို့ကအများကြီးဖြစ်နေတာဟာလာအစိုးရအမိန့်ကြော်ညာစာတခုထွက်တယ်ကျွန်တော်တို့ကနားမလဲဘူးအဲ့ဒါဘယ်လိုလဲဘာလို့ရမှာလဲဆိုတော့ဘယ်သူမှနားမလဲဘူးဒီပမာစာကိုအဲ့တော့နားလေတဲ့လူတွေကဝင်ပြောတယ် interpret လုပ်ကြတော့အဲ့ဒီမှာနေမယ်အဲ့ဒီအမိန့်ကြော်ညာစာမျိုးပေါ်မှာပဲ interpret အမျိုးမျိုးတွေအတိတ်ပဲဖွင့်ဆိုကြဘာသာပြန်ချက်တွေအမျိုးမျိုးတွေကျွန်တော်တို့ကကြုံနေရတာဒါလည်းတော်တော်ကျွမ်းကျင်နေကြပါပြီ3-5လရှိနေပါပြီเนาะအဲ့တော့ပြောချင်တာကဘာလဲဆိုတော့အစိုးရထုတ်တာတော့တစောင်းနေပဲသို့တော့မြင်တဲ့အမြင်တွေကမတူဘူးเนาะအမြင်တွေကကွဲတယ်အမြင်တွေကွဲတယ်တယောက်နဲ့တယောက်ကဟာဒီလိုဖြစ်မယ်ဟိုလိုဖြစ်နိုင်တယ်ဘာဖြစ်နေဟာအများကြီးပဲပြဿနာတွေကပေါင်းစုံတယ်ဆော့ထားလိုက်ပါတော့သို့တော့ကျွန်တော်တို့ကဘာလို့ဘူးလဲကြိုက်တယ်လို့မြင်ပါကြိုက်တယ်လို့ဖြစ်ပါအစိုးရကဘလို့ပဲအမိန့်နေထုတ်ပါကျွန်တော်တို့တွေဒီ agility လို့ကျွန်တော်တို့ခေါ်တဲ့ကြိုက်တယ်လို့ဖြစ်ဘာဖြစ်ဖြစ်ငါတို့ကဘာလာလာ down တယ်ပြတိုင်းတော့တယ် AC ပဲဖြစ်အောင်လုပ်လို့ရတယ်ကြိုက်တယ်လို့ပိတ်ကြိုက်တယ်လို့ stay home ပဲပြော lockdown ပဲပြောကြိုက်တယ်လို့ဖြစ်ငါတို့ကအကောင်းဆုံးဖြစ်အောင်လုပ်နိုင်တယ်ဆိုတော့ agility ဆိုတဲ့အရေးချင်းကိုကျွန်တော်တို့ပိုင်ဆိုင်ဖို့လိုတယ်ဆိုတော့ပြန်ပြောရရင်ဖြစ်နေတဲ့လက်ရှိဖြစ်နေတဲ့ covid ကိုကျွန်တော်တို့ရင်ဆိုင်နေရရင်ကိုရောက်နေတဲ့မြို့ကိုလုံနေတဲ့စီးပွားရေးကိုတိုင်းပြည်မှာဖြစ်နေတဲ့အစိုးရရဲ့ policy တွေဓာတ်တွေကိုကျွန်တော်တို့ကဒီ visionary အနေနဲ့ကျွန်တော်တို့မြင်နိုင်စွမ်း understanding ဖြစ်နိုင်စွမ်းเนาะ clarity ရှင်းရှင်းလင်းလင်းခွဲခြားပြီးတော့ခွဲခြားစိတ်ပြန်နိုင်စွမ်း agility ဆိုတဲ့ကျွန်တော်တို့ဟလာလုံနိုင်စွမ်းအားတွေကျွန်တော်တို့မှာလိုနေတယ်ဒါကိုကျွန်တော်တို့လုပ်ဖို့လိုတာဖြစ်ပါတယ်အဲ့ဒါကြောင့်မလို့အဲ့ဒီထဲမှာကျွန်တော်တို့အရေးကြီးတဲ့ကိစ္စတစ်ခုဖြစ်နေတဲ့ကျွန်တော်မြင်တဲ့ဒီ virtual selling ဆိုတဲ့ solution တစ်ခုကိုဒါကျွန်တော် highlight လုပ်ပြီးပြောခြင်းဖြစ်တယ်။တနည်းအားဖြင့်ပြောရင် next business continuity plan ကိုဘယ်လိုလုပ်မလဲဆိုတာကိုဒီနေ့ထပ်ပြီးတော့အကျယ်ချဲ့ပြီးဆွေးနွေးမှာဖြစ်ပါတယ်။နောက်အဲ့တော့ဒါပထမတစ်ပိုင်းအနေနဲ့ဘာကြောင့်ဆိုတဲ့ why ကိုကျွန်တော်တင်ပြခဲ့ပြီးဖြစ်ပါတယ်။ဟုတ်ပြီအဲ့တော့ကျွန်တော်တို့ဆက်ပြောရင်ဘယ်လိုလုပ်ကြမလဲပေါ့။အဲ့တော့ဘယ်လိုလုပ်ကြမလဲလို့ကြည့်လိုက်တော့မြန်မာပြည်မှာline ပေါ်မှာဒီမှာเนาะကျွန်တော်တို့ခေတ်စကားနဲ့ပြောရင် line ပေါ်မှာ internet ကိုသုံးနေတာ social media ကိုသုံးနေတဲ့လူတန်းစားဟာ2019မှာ21 million ရှိတယ်လို့စင်းစရာရသိရရင်2020ဒီ covid ကြောင့်ကျင်းပေတယ်ဗျာအောက်ထက်25တန်းနဲ့30,000ကျားမှလူတွေကတက်လာတော့မှာဟုတ်လားဘာကြောင့်လဲဆိုတော့ကျွန်တော် facebook ပေါ်မှာတွေ့နေရတဲ့ internet provider တွေဖြစ်တဲ့ 5GB တို့လို့လူမျိုးတွေကအစအလွန်ရောင်းအားတွေကောင်းနေတယ်ဆိုတော့တေးကြပြီ internet လူတွေကဘာမှလုပ်လို့မရတော့ဘူးเนาะဘယ်မှသွားလို့မရတယ် internet ကလွယ်ပြီးအကူရအာเนาะဟိုအကူရရှာကြရတာဖြစ်တဲ့အတွက်ဟို information resource ကဒီတစ်ခုတည်းရှိတာပေါ့เนาะဒီတစ်ခုတည်းရှိတဲ့အတွက်ဒါကိုကျွန်တော်တို့ကသုံးကြအဲ့တော့ဒီ market ကြီးအကြီးကြီးကိုကျွန်တော်တို့ကဘယ်လိုကင်တွယ်မလဲအရင်တော့ကကျွန်တော်တို့တွေဒီသွားချင်တဲ့လောက်ခီးတွေသွားခဲ့ကြတယ်သွားရင်းလာရင်းနဲ့ကားတွေမောင်းပြီးတော့ဈေးတွေရောင်းခဲ့ကြတယ်
Amin, jangan lu tua ke le, customer ini yang titui biro distribution ni low sales ni low bipak he ada harga limit sih. Limit lah, di ni, hala, jangan siang macam ni, jangan yang orang ni cuyin, hala, jangan sign benar sign we mele, jangan pegu laut tu, jangan jolu mian, pegu macam jangan nyaiing ayam, pegu ni nampak ni cuy lu sih, let's say jangan maybe tanggul laut ibet dua lu ya, highway boh macam jangan siang macam, so jangan mah chain kantor sih de. Nia akan terjadi. Tiada yang naiknya luri, jenaruh akan terjadi. Ame, aku di ne di chain di line ni boh mah, aku jenaruh. Enyah ni time ni alu alu dek kama, di akan terjadi jauh dua hari. Hala, aku di tema soye, nyama awak kan ni biro mah, jenaruh ye. Tenan ni mah tak kaya bukar ye, tenan tu tenan dah hong ni di masih bar. Jenaruh di nyama awak aku jenaruh. Namu nara ku ni ne jauh. Nampak awak ha, lengan itu tunggu ngan ni tega, no, jono yang ni nampak, dah terus tahu ngan ya lau si lah, no, di tahu ngan ya gua jono, nampak sekolah, nampak sesi, nampak sekolah, nampak nasi, nasi, jono ru long term training ni, piya barai, terus ni deh me, jono ru telah nala lau, jono cini, mian jono pibi tanya barai, dah di tema le nampak ni deh, awam, mixer di pasar, aro, ari ni mah, nampak awak ha, tu pih pih je. Di digital bo online mo bo piang yu la gai de lo jano tia lai no toro ma u ma trap do so re application yu go tou ne ka ma wena ni ya hala ho we de go hala a yin di trap do application ni sa rong ma ro taung du re ne twe di application ni go tong dai ang tin be ne di ne di chain ma di covid phit de chain ma jano cha ya da lo wena ni di le de go sin sia ma lu lo ang Sembilan ni jari lo jono rujukan. Aim, ala, jom mana ni ni? Aim mana ni ni? Fajar selling lo, lo sah ni jari sura terdeng li di. Terus yang management ni ni jono jaya le. Macam ni sura, terus balut le. Sembilan zaman ni jono lila jiro. Di phone ni mah, no? Di tahun dulu le, sama aji le. Tuai, lo ada, mule betah terdeng ni. Hala, tina zino terdeng ni. Kalau mati ni mengalami mabulupi ni le, kalau begini naungnya sangat mahal ini ya, bapie ni le, tiup ini nasi, musa nasi, kalau di jenaruh di bawah, miauri nasi dia, cini dia belu le, kami ni market ni pada dia dini tina ni, kalau produk ni pada dia produk video ni cia ni, even tahun dulu ni semari ya tu ya saikin ni mah, kalau pucah lu, sebab ini piasio, aragu, urigu dapat yai. Sebab ini gua dah bongjai biro di aplikasi ni mah questioning lalu kama. Tapi saya sebab ini punya sih ni gua wine biro pi bicara itu. Kuna biro ini orang punya sebab ini punya sih yang nama gua leher di sini ada. Kuce mah malu aja tuas ya malu raw. Kau yang bawa mana biro di aplikasi ni ani tersen kasamari gua semjalu jare. So dah apps gua apps kan ni biang gua di mah be live messaging ni ne, hala zoom ni ne lalu biro hala di sales di gua tiaw. Aku tahu ni nang jauh ilu, kalau tadi ngau jauh. Atuh tu ni di natal ni saya covid hablu web tu pih. Atain dah aku di do, aloha, lom ni jauh eh hamil, tu jauh eh. Tuh ni tu dah betul. Cak, jono ye mix tu, no distribution ni lom deh longan ini sih deh. Manufacturing lom deh longan ini sih deh. Tuh tu FMCG longan ni ha. Di cina ni aku bawa mah tiaw sa, atau cak ni deh. Kesehu pih ni jauh eh sura, cumi ni do lom ni jauh eh sura aku jono tu jauh. Terus ini no bama melu terus tiada. Tegak tegak mah, aloha teroli cuaca jadi tu. Covid pide pido lewe. Atain dah kudi tangkan ini ni sura hamil. Tadi no tadi tu yang apa pide. Nampak ku ah, pin bama awak apa pide ni dulu, no? Pin bama awak apa pide ni dulu sura. Jilai dia kajar orang. Di Stanford University ye tu di tenari ya tu dia cakap. Di engah ni biro lolo deh, cenderung pion ni deh work from home, no, cenderung virtual selling ah engah ni lolo deh, work from home ah, satu ni agai nuan ni, nasabte agai nuan di productivity jalan, so lolo deh pukis deh, engah ni deh terus ratu, nampak engah ni bi lolo deh luar lo, work life balance assembly deh wobya, mida tu ni leh ni, lo ACC luar lo, lolo terdari leh jola, wenah ni miela, ni mah Fortune 500 lo korre, lah kebawa mah dek nama ni company ngaya Fortune 500. Di 500 ya CFO ni, no, di financing lo kai ni financial chief officer ni go interview lo dek kah mah, CFO tungsa yang tersen ni kau ni yau gak bapie dale sura, ai tiang mah tung yang tersen kau ni yau ye, kau ni sen li ya gak nong gak bapie dale sura,
ဒီလုပ်ငန်းတွေမှာတဲ့သူတို့လုပ်ငန်းတွေမှာရှိတဲ်ဝန်ထမ်းတွေရဲ့တဝက်ကိုเนาะရှော့ချတော့မယ်ပါမနန့်เนาะတဝက်နီးပါးကိုသူတို့ရှော့ဖို့ပြင်ဆင်နေပြီ ကျွန်တော်တို့ဒီကွန်ဆာတန့်ဖောင်းကဘာမှာကြီးလေးကြီးဖြစ်တဲ့ဒလွိုက်ကလည်းဘာပြောလဲဆိုတော့ဒီဘီတူဘီဆေးစီကိုကြီးတဲ့အခါမှာဘိုင်ယာဆေးရာ67%ဒီဂျစ်တယ်ပုံမှာနေရပြီဒါဒီရာခိုင်နှုန်းကမကြခင်မှာပြည့်တော့မယ်နောက် 75% digital ပုံမှာနေရပြီဒါဟာကျွန်တော်တို့တတိထားမယ်အချက်တစ်ချက်ဖြစ်ပါတယ်เนาะအရင်လို physically နဲ့ရှောက်ပြီးတော့သွားနေမယ်เนาะဟိုwindow shoppingဆိုပြီးတော့ထွက်တဲ့ခေတ်ဟာနည်းနည်းလေးပြန်ရောက်ဖို့ခက်တယ်လို့ကျွန်တော်တို့မြင်ပါတယ်နောက်တစ်ခု ကျွန်တော်တို့အားပေးလာကြတယ်ဟဲ့လားအဲ့တော့တခါကလေးမှာဥမာကြက်ဥတို့အဲကြက်သားတို့ဆိုတဲ့ဟာမှာတခါလေးမှာအွန်လိုင်းကနေဆိုရင်ဟဲ့လားဟိုအရန်ကိုစတေးဟုံးနေအရန်ကားချိန်မှာကျွန်တော်တို့ဘာလို့ဆိုအွန်လိုင်းကနေကိုမှာတော့တယ်โอเคအဲ့တော့အားလုံးဟာဒီပေါ်မှာကျွန်တော်တို့ကရနေတာเนาะအားလုံးကဒီပေါ်မှာရတယ်ဆိုတော့ဒီပေါ်ကိုကျွန်တော်တို့ဒီ digital ပေါ်ကို virtual ပေါ်ကိုကျွန်တော်တို့ရဲ့အားကိုမှုဟာတဖြည်းဖြည်းနဲ့ပြောင်းလာတယ်အဲ့တော့ခင်ဗျားတို့မေးချင်တဲ့မေးခွန်းကပြန်စဉ်းစားပါ ကျွန်တော်မေးတဲ့မေးခွန်းကနော်ဒါကြောင့်မလို့ဒါကိုစဉ်းစားပါလို့ကျွန်တော်မိတ်ဆွေများကိုပြောခြင်းဖြစ်ပါတယ်။โอเคကျွန်တော်နောက်ထပ်တွေ့ရှိထားတဲ့ data တစ်ခုကိုကျွန်တော် refer ထပ်လုပ်ပါမယ်။ဒါကတော့ mckinsey.com ပေါ့နော်။mckinsey ဆိုတော့ deloitte လို့ပဲဒါနာမည်ကြီးကျွန်တော်တို့ကွန်ဆာလ်တန့်ဖာမ်။အဲ့တော့ 2020 အောက်တိုဘာနော်အခု November မှာဆိုတော့ 2020 အောက်တိုဘာမှာထွက်ထားတဲ့သူ့ဒေသနာတစ်ခုပါ။mckinsey ကတော့ဘာတွေ့လဲဆိုတော့နိုင်ငံပေါင်း 59 ခွနနိုင်ငံပေါ့နော်။ covid ဖြစ်နေတဲ့နိုင်ငံ59ခွနနိုင်ငံကိုသူက survey လုပ်နေပြ။survey လုပ်တဲ့အခါမှာဘာတွေ့လာလဲဆိုတော့သူတွေ့တဲ့အချက်ကလေးတွေကိုသူထုတ်
through to it again, a don't get a product, a Joshi product go away, which I value made. Any ten mama, Penang and Ipora, Miale, Lutano, Gila de Kama, he takes Oma. Yaga no Miago Pini Daga, Indonesia, China, India, or Indonesia, Southeast Asia, Nanga, General Weed at Halai, General Ashibaka, China, and Novaka, India, customary nature adapted. Aro, Tona and I, the effect of General Yulama. But they yo, China, eh? Customer demand or moody video, China, ha, two product tomorrow. India, Gale, India, customary, eh? Lugina, Ujibido, products here, Pianlama. Tajamulu, General Nine, Sinza Mehaga. General Yangsan need a product, General Loni, eh? Yaume, Hala, the Colonel, eh? Lodi, ha. Allow the Luri, a great essential to the lay. No? Allow the value to the lay. The road to get Lua de Lu, Mila, or General. Lubiobi Yomle, Tao Sinajare. Umali to Punajano, highlight Lubia Lushim. Ata Amagan, Lubibo. No, Alone three Tamima, General, Ata Amagan, Longango, General, Ata Amagan Kuzalene, Alatano, the Japan and Dicey Life here, business partner in Etano Loda, the Nibi. Pajon to no Lulas or Covijon to no Loda, he had the Ata Amagans are to get international the. လူတွေအတွက်တကယ်လိုတဲ့မရှိမဖြစ်အဆန်ရှယ်တစ်ခုပေါ့နော်နိုင်ငံနဲ့နိုင်ငံနဲ့မှာလိုတယ်လို့ကျွန်တော်နားလည်လိုက်တဲ့အချိန်မှာကျွန်တော်ဒီလုပ်ငန်းကိုစလိုက်ဒါပေမဲ့တကယ်တကယ်ကိုဗစ်လည်းဖြစ်လာအောင်ဟာကိုဗစ်ကြောင့်ဒုက္ခရောက်ပြီလို့အမှတ်တမ်းလိုက်တာတကယ်တကယ်မို့လူတွေကတေးမှာကြောက်ကြတယ်လူတွေပဲလေဟဲ့လားစိတ်ုံတဲ့အမှာကြောက်ကြတယ်အကိုဗစ်တွေကဟိုရှင်းပြောရင်ဗျာကို
ော့ဗာလဲဆိုအသားအမကန်ကြီးရောင်းကောင်းနေတယ်ဗျာပြောရင်နာအဲ့ဒါဆိုတော့အသားအမကန်ဘာလို့ရောင်းကောင်းလဲဆိုတော့အဲ့ essential ဖြစ်တယ် value ဖြစ်တယ်အဲ့တော့လူတွေကဒီပေါ်မှာစဉ်းစားတယ်ပေါ့နော်ဒါလေးကိုကျွန်တော်ထောက်ပြခြင်းဖြစ်တယ်နောက်အရေးကြီးတာတစ်ချက်ပေါ့ shock to loyalty လို့ပြောတယ်ကာဆာမာရီယာတစ္ဆာမရှိတော့ကာဆာမာရီတစ္ဆာမရှိတော့ဘူးလို့ကျွန်တော်တို့ကပြောကြတယ်။ဘာဖြစ်လို့တစ္ဆာမရှိတာလဲ။ဘယ်ပုံမှာတစ္ဆာမရှိတာလဲ။ပတ်စံ price ဈေးနှုန်းပေါ်မှာ sensitive ဖြစ်လာတယ်။ဈေးကြီးရင်တော့ဈေးတက်တာတော့ရွေးတော့တယ်။ကိုယ့်အတွက် value ဘယ်လောက်ဖြစ်လဲ။ convenience ဘယ်လောက်ထိဝယ်ရတာအဆင်ပြေမလဲ။ဝယ်ရင်ပစ္စည်းကချက်ချင်းရမလားဆိုတဲ့ availability ကိုဦးစားပေးလိုက်။ဘာကြောင့်ဒါပြောင်းတာလဲပြန်ကြည့်တော့လေရှင်းရှင်းလေးပါ။အလုပ်တွေမကောင်းတော့ဝင်ငွေနေပါတယ်ဝင်ငွေနေတဲ့အတွက်တက်နိုင်တော့ချွေတာပါတယ်ရိုးရိုးလေးပါပဲဟုတ်တယ်နော်အဲ့တော့ချွေတာတဲ့အခါမှာစဉ်းစားတဲ့အခါမှာ price ကိုကြည့်တယ်ရှင်းရှင်းပြောရင်ဈေးတက်တာတာနဲ့ဝန်ဆောင်မှုပိုကောင်းတယ်ဆိုရယ် product ကိုစဉ်းစားတာပါပေါ့နော်ဈေးလဲတက်တာမယ်ကို့အတွက်လဲပို့ပြီးတော့ကောင်းတယ်အသုံးဝင်တယ်အကျိုးရှိတယ်ဝယ်ရတာလွယ်တယ် order မှားရတာလွယ်တယ်ခုနလိုမျိုးယောဂကူးမှမကြောက်ရဘူးမှားလိုက်ရင်ချက်ချင်းရတယ်ဆိုရယ်အာယုံတနည်းပြပြောရင်ဗျာဘာလဲဆိုတော့အာယုံတော့မခံကြဘူးနော်ပင်မခံပြီးအဝေးကြီးသွားမယ်ကိစ္စလူတွေနဲ့တိုးကျိတ်ပြီးတော့ဝယ်စားမယ်ကိစ္စအဲ့တော့အဲ့ဒီကိစ္စတွေကိုဘယ်သူမှမဖြစ်ချင်တဲ့အခါကျတော့သူတို့ကဘာတွေလုပ်ကြတယ်လဲဆိုတော့ခုနကပြောခဲ့တယ်ဟာလာဒီပေါ်ကိုကျွန်တော်တို့တွားကြတာဖြစ်တယ်အထူးသဖြင့်အဲဒီချိန်မှာမြို့ချစ်စိတ်တွေပေါ်လာကြတယ်ပြည်ရင်းထုတ်ကုန်လုပ်ငန်းတွေကိုပို့ပြီးအားပေးကြမယ်ဆိုတော့အတွေ့အကြုံအစအများစုကလှုံ့ဆော်တာပေါ့နော်ဟိုနိုင်ငံသားကပစ္စည်းတွေကိုဝယ်တာတည်းပြည်ရင်းကလူတွေကိုအလားဒီငွေကြေးလက်ပတ်မှုတွေဖြစ်အောင်ပြည်ရင်းလုပ်ငန်းရှင်တွေရဲ့ product တွေကိုဝယ်ပေးရင်ပိုကောင်းမယ်ဆိုတဲ့ဟာမျိုးကိုနိုင်ငံတိုင်းနိုင်ငံတိုင်းကကိုယ့်ရဲ့ GDP အဆင့်ပြေအောင်လုပ်ကြရတယ်ဗျဆိုတော့ဒါဟာကျွန်တော်တို့ပြောင်းလာတဲ့အချက်ပါ Now တတိယတစ်ချက် Now တတိယတစ်ချက်ကဘာကိုကြည့်လဲဆိုတော့ဒီ digital ပေါ်မှာအယောင်အဝယ်ဘာတွေဖြစ်တယ်လဲအဲ့ဒါလူတွေကအပြင်မထွက်ကြတော့ဘူးပြင်ထွက်နှုန်းအရန်ကြတယ် digital ပေါ်ကနေဝယ်တယ်အားရဝယ်တယ်ဆိုတော့သွားတွေ့တာကအစားအသောက်နဲ့အိမ်သုံးပစ္စည်းတွေအဲ့ဒီဟာတွေရဲ့ရောင်းအားဟာတဲ့30ရာခိုင်နှုန်းတော်မှာတက်လာတယ်တကယ်ပါလို့။ online ကပဲဝယ်ကြတော့တယ်နော်ဈေးထဲသွားပြီးတော့ငါးလေးလက်ရဲ့လာလို့ကြိမ်ကြည့်တဲ့ခက်မရှိတော့ဘူးနော်ရှင်းရှင်းပြောလို့ရှိရင်ဟာဗဇွန်လေးကစိတ်နေမှဆိုတဲ့ခက်မဟုတ်တော့ဘဲနဲ့စိတ်ချရမယ်ထင်တဲ့စီကိုကျွန်တော်တို့ကြိမ်ကြည့်ကြရမလို့ပဲနဲ့ဝယ်ပြီ okay လာပို့တယ်ဟုတ်တယ်နော်အဲ့ဒီငါးကမလက်ဘူးဝယ်လိုက်တဲ့ဗဇွန်ကအနှံ့ထွက်နေတယ်
တခါပဲရမယ်လေတခါတည်းဓာတ်ပုံရိုက်တယ်ဒီဆိုင်ဒီဆိုင်ရဝယ်တယ်ဒီလိုဒီလို quality မကောင်းတာတွေပြီးတယ်ခင်ဗျားတို့လည်းသတိထားကြဆိုတဲ့ post ကချက်ချင်းတက်သွားပြီအဲ့တော့လာပို့ပြီးမဟုတ်တာလို့တဲ့ကောင်လဲဇလန်းတခါတည်းနဲ့ပြီးပြီလူတွေသိသွားပြီအဲ့တော့အားလုံးက digital ပေါ်မှာ DPC တွေလုတ်တဲ့အတွက်ကျွန်တော်ရှေ့ရပြောခဲ့သလို value ဖြစ်တာမျိုး quality ကောင်းတာမျိုးတွေလုတ်ပေးနိုင်ရင်စင်တီတာပေါ့နောက် home body လို့သူတို့ကတင်စားတယ်အဲ့တော့ home body ဆိုတဲ့ဟာပြောချင်တာ ကျတော့အပြင်ဘယ်တော့ထွက်မလဲဘလို့နေမှာလဲဆိုတော့အများစုကထွက်ဖို့ကိစ္စမှာတရုတ်ကလွဲလို့ကျန်တဲ့လူရှိတယ်တရုတ်ကတော့လူရှစ်ဆယ်လောက်ကဒါပဲပြောပြောတော့သူတို့မှာကတော့ဘာတွေနားလဲပြီးဘာတွေအစွေးစွမ်းနေထက်နေလဲတော့ကျွန်တော်မသိဘူးဟဲ့လားဒါကတော့သူတို့မှာရှိမှာပေါ့เนาะဒါပေမဲ့တရုတ်ပြည်ကလွဲရင်ကျန်တဲ့နိုင်ငံတွေကအိမ်ပြင်ထွက်ပြီးတော့အရင်လိုဖလန်းဖလန်းထားဖို့ကိစ္စ မဖြစ်နိုင်ဘူးလို့မဖြစ်သေးဘူးမလုပ်ချင်သေးဘူးဟာလာသူသည်ဗက်ဆင်းတွေအတွက်မှာအာညာဆိုတဲ့ဟာမျိုးတွေကပဲအများဆုံးဖြစ်နေတာကိုကျွန်တော်တို့တွေ့ရတယ်တဲ့အဲနောက်ဆုံးတစ်ခုကျွန်တော်ခုနပြောတဲ့ holiday ရာသီရောက်လာပြီနိုဝင်ဘာဒီဇင်ဘာဟာကျွန်တော်တို့တွေလဲတဲ့ရာသီဖြစ်တယ်ချင်းပြောရင်ဒီမှာသူများနိုင်ငံတွေမှာတော့ Christmas လို့အချိန်ကဖြစ်တဲ့အတွက်ပတ်စံတွေရေးလဲတုံးကြတဲ့အချိန်ဖြစ်တယ်ခီးတွေအရန်သွားကြတယ်အဲ့တော့အခုကခီးမသွားကြတော့ပတ်စံမတုံးတော့ မတုံးတော့အဲ့ဒီပတ်စံဘယ်မှာတုံးမလဲရှာထားဖွေတာစူတောင်းထားတဲ့ဟာတွေကိုအတုံးတဲ့အောင်တုံးမယ်ဆိုတာကြည့်လိုက်တော့ 30% to 60% ဟာ shift online for holiday shopping လို့ပြောတယ် so holiday shopping ကို online ပေါ်မှာဝယ်မယ်ဆိုတဲ့လူတန်းစားတွေလည်းတွေ့နေရပါတယ်ဒီမှာလည်းကြည့်လိုက်ရင် China တို့ India တို့တွေမှာအများဆုံးတွေ့နေရတယ်ဝယ်မယ်ဆိုတဲ့လူတွေကြီးပဲဆိုတော့ကျွန်တော်တို့ကစဉ်းစားဖို့ကကျွန်တော်တို့မြန်မာပြည်အနေနဲ့ပေါ့ ဟုတ်လားခုနကပြောခဲ့တဲ့ ခီးသွားတဲ့လူတွေပတ်စံဖြုံးမှုစုဆောင်းထားတဲ့လူတွေဟာထုံးစံတိုင်းဝယ်ကြတာကြီးပါပဲဟဲ့လားကျွန်တော်လည်းအိမ်မှာဒီဒုက္ခခံစားရတာပဲဟဲ့လားခီးသွားတာမသွားတာအပထားဘာပဲပြောပြော online ကိုထိုင်ကြည့်နေတဲ့အတွက်ကျွန်တော်အိမ်ရှင်မကတော့တစ်ချိန်လုံးဟဲ့လားဟိုဟာလေးဝယ်လိုက်ဒီဟာလေးဝယ်လိုက်အသားကလည်းအခန်းထဲကနေထွက်လာပြီးဝယ်လိုက်တမီးကလည်းဝယ်လိုက်နေအားလုံးကတော့အလုပ်ဖြစ်နေကြတယ်ပြောချင်တာအဲ့တော့အဲ့ဒီ behavior ကရက်သွားပါမလားဆိုတဲ့မေးခွန်းတွေဖြစ်ပါ ဒါကြောင့်မလို့မိတ်ဆွေတွေကိုကျွန်တော်ကဘာအကြံပေးခြင်းလဲဆိုတော့ကျွန်တော်ဒီပေါ်မှာကျွန်တော်တို့အပြောင်းလဲတစ်ခုကိုကျွန်တော်စဖို့လိုပါတယ်เนาะဟိုအရင်တည်းကလည်အဲတော့တက်ဆိုင်ရာပညာရှင်တွေပေါ့เนาะဆရာကြီးဒေါက်တာအောင်ထွန်းတက်တို့ကအစเนาะကျွန်တော်တို့ရဲ့စီနီယာအကိုကြီးကိုမြင့်စောတို့ဟလာကိုရဲမြတ်သူတို့အစဟလာကိုသူရိန်ငိမ့်တို့တွေအများကြီးဒီလူတွေကနေစတော့ကျွန်တော်တို့တွေအလဲဟလာနောက် junior တွေအတိအများပြောနေကြတာကအရင်တော့ဆိုကျွန်တော်တို့က traditional business တွေကိုဟလာ modern ကိုပြောင်းရတော့မယ်ဟလာနိုင်ငံတကာမှာ management တွေပြောင်းနေ system ကိုပြောင်းမှာအများကြီးကျွန်တော်တို့ပြောခဲ့တယ်ဒါပေမဲ့ကျန်စင်းစားကြည့်ရင်ဒီ 3-5 နှစ်အတွင်းမှာ traditional ကနေ system ကိုပြောင်းဖို့ပြောတာတော့မှတပတ်မပြည့်သေးဘူးအပတ်မလဲသေးဘူးပေါ့နော်ဟိုပြောင်းရင်ကောင်းမလားပြောင်းကြည့်တယ်စဉ်းစားတော့ကျွန်တော်တို့မျက်စိလည်နေတော့မှာပဲအခုတခါထပ်ပြီးပြောင်းရမယ်အချိန်ရောက်လာတယ်ဘာကြောင့်ခုနကကိုဗစ်ကြီးဖြစ်သွားတော့ ဒီ system ကို blue system နဲ့ set သွားမယ်ဆိုတာဖြစ်လာတယ်အဲ့တော့ဒါကြောင့်မလို့ဒီ covid အတွက်မှာဘာတွေလုပ်ရမယ်ဆိုတာကိုသက်ဆိုင်ရာပညာရှင်တွေလူတိုင်းကလည်းဟောနေပြောနေကြပါတယ်အဲ့တော့ဒီပေါ်မှာကျွန်တော်ကတော့ရိုးရိုးလေးမြင်တယ်ကျွန်တော်တို့ဒီ mindset လို့ခေါ်တဲ့ကျွန်တော်တို့ရဲ့ခံယူချက်အတွေးတွေအရင်လိုပုံစံတွေးလို့မရတော့နောက်တစ်ခုကိုကျွန်တော်တို့ change ဖို့လိုတယ်ကျွန်တော်တို့ရဲ့ mindset ပြောင်းလာရင်အဲ့ဒါကို change နိုင်ရင်စကန်တစ်ခုဖြစ်တဲ့ attitude ကျွန်တော်တို့ဒီကျွန်တော်တို့ရဲ့စီးပွားရေးလုပ်ငန်းတစ်ခုချင်းစီကျွန်တော်တို့ရဲ့ career တစ်ခုချင်းစီကိုအာချိတ်ကတ်တဲ့ပုံစံဟာလည်းပြောင်းသွားပါလိမ့်မယ်ဒါဒီကျွန်တော်တို့ရဲ့ attitude ပြောင်းသွားမှာဖြစ်ပါတယ်အဲ့တော့အဲ့ဒီကနေမှတစ်ဆင့်တတိယတစ်ခုဖြစ်တဲ့ skill ဆိုအဲ့ဒီဟာကိုပြောင်းဖို့လုပ်မယ်ဟေးဆိုလို့ရှိရင်ကျွန်တော်တို့မှာလိုအပ်တဲ့ skill တွေလိုလာတယ်အဲ့ဒီ skill set ကိုပါကျွန်တော်တို့တက်အောင်သင်ရတော့မှာဖြစ်ပါတယ်ဟုတ်ပြီ ဒါဆိုရင် virtual selling ရဲ့အလုပ်လုပ်ပုံလေးကိုကျွန်တော်ဒီမှာရှင်းပြရအောင်မယ်ကျွန်တော်တို့တွေသိထားတာက digital marketing ဆိုတဲ့အကောင်းဆုံးအောင်မှာသိကြပါတယ်အဲ့တော့ digital marketing ကတော့အကြမ်းပြောရင်လုပ်ငန်းတွေအားလုံးကို digital ပေါ်ပြောင်းနေလို့အလွယ်တကူပြောလို့ရတယ်ဘလို့ပြောင်းတာတော့ကျွန်တော်တို့ရဲ့လုပ်ငန်းတွေပေါ်မှာ e-commerce ပေါ်မှာတင်တယ် website တွေပေါ်မှာတင်မယ်ဟာလာကျွန်တော်တို့ဒီ social media ဖြစ်တဲ့ Facebook တွေ LinkedIn တွေ TikTok တွေဟာလာ YouTube တွေအားလုံးပေါ်မှာကျွန်တော်တို့ကကျွန်တော်တို့အလုပ်တွေကိုပြောင်းလိုက်တယ် အဲ့တော့ရောင်းတာဝယ်တာအော်ဒါမှာတာပတ်စံပေးတာအားလုံးဟာဒီပေါ်မှာအလုပ်လုပ်လို့ရတယ်။နောက်ဆုံးတစ်ချိန်ဟာအဲ့ဒါတွေအတွက်ကျွန်တော်တို့ဖြစ်အောင်စီစဉ်တယ်။စစ်တဲ့အခါမှာလဲလိုအပ်တဲ့
in Sayame a loaded functions the Colombo General Lojaya. So Arab Bauberazo, digital marketing functions and loaded. Lunimata, digital marketing tenant who tetabi the digital marketing will let me load nine door, Ludigo Kobi ad. And a double digital marketing agency, the Annie Bramakamaru, content strategies, the Swabi de Hala, Dilama Balome, Nalama Balome, Didabama Balome, Nautobe Balome, a very detailed planning Lulare, contents you are daily pandipede. Hala copywriting joint channel lure polare double video joint channel lure aguare photoshop joint channel lure aguare asashi de mye digital marketing and hari lowa na me tonaw huna byaw lo digital marketing yang ba phit la le so khmyar lo shi ma byaw ga de sat wine ya lo khmyar lo a follower ri mya la ma like and share ri mya la da ba me chinaw ro ma a ye chi de ha ba le na byaw de pasan ya bu profit phit pho twet ga ba lu la le so di bak ga virtual selling go Tenoru, Tindi Tata, Maluyan, Tenoru Kakeshila. Adam look, Tenobionida, digital marketing, sorry. How you lonely that man be met digital marketing out mark. Fanshin is a ma, you cheated fanshin, good did it. Vajo selling Ujara, Badugama, Malupi Buzura, you must side out, and not we are at it, Tenobionian pit. But then you have enjoyed Janona, Shimale, soon you get through it, Tenoru, time be ma, and limited marketing. Bambo, Mion Yaza, she did a chain canali dreamer. Computer shima, tiny day, 7 minutes, sangamine, nai what the nai dwema. A lonely man though, a shame home, Yamabi, Yopam, Yamabi, down Yashi, now she the Yak, Yak was in the Arigo, Kayaka Samaribu, Chetchin Yonuya. I don't look at all, Namade. Unlimited market may increase moment and look at all, Tony today. Limited market go, unlimited chin in the market go, general thing by nine, eh? A man's own loan. Amazagane Boyin, the Nikis Gane Bankamaru, Zeban Kinuya. No, Zeban Kine, Zeban Ni Bemakimale, go Jai Niamaku, Zeban Kayome. There's Zeban, Quimujama down the Amlu, Zeban Golan Karu Song Yamlu. Karu in Danapoli, don't like Danet Vianete, Karu the business school, Lolu Yara. Lode Male, Miamiansas and Lolu Yare. Hobby Tasolosian, eh? Balu Ponzane, Lomeless or Megon, Tabiro Yi Balaba. Talking at people, ne? Talking with people, so you know, queer about it. Sadly, virtual selling it, very basic. Or talking at people, so about it. I could debate a knee on it. Hala, general, the claimally don't need the low of it. Genoa, the social media woma. General, young in a product, you go. But do where Chichi? Lunajima, the director, the Luri was a happy of young it. No, Lurego Yuebido Bionida. So Zagabio are a pitching pimmer, Saida, a pitching pimmer. A yetidaga, but do we pam me, Yobida. Arau genoa, talking at people, good brotherly, Jango, Piora, Chipa. Dame, the Pama Jaro, talking with people, so you're quite a lot. Arau Balesro, take that with Jara. Face to face, Zagabio Jara. Live chat, Loja. So I didn't Nakune, Fajo Selingu. Talking at people, the digital marketing are located at Lungan Uma. Now, Facebook live friend, I'm your pitching pime. Hala, video little shooting low video, Tasaya, Jetima, content city in Apime, Photoshop line and Zango video, Pauline and Saline and Red in Apim. Aria Arobia, but do a chichi, chichene luga chi, Carol Diboma, okay, ACC. No, chichene luji, Kima brother go, Jai de Luale, Jai Gomme, Matoli. Talking with people got a day life march and a young devil, Lulari. A Jamulu Talio Genoa, Quebi me on Pioyai. Talking with people, the Lurine, day life, your appetite, a video call, Hamu, Hala, Kulumu, General Zoom in as a Gabio Ramu, Bajo Boma phone and direct shape, your Zagabio Ramu. Interactive light chat, not light chat, so that I can know a lot. The Tao Shao chatting lonely ram you text the pool in a very long looting at your eye. Not the near you know, video camera ishima, a lot of the laptop camera ishima, yep, you know, the Kurem ho, genetic other technique. I go don't know yet. I'm talking at people, Jaro, Koshima, Lua, Chinima, La Machima, La Pelching, Pamale, my popular general ram with you. I don't know where sales capable to Alessor, that's I long any will email the pool. Video ရေးရိုက်ပြီးတော့ကျွန်တော်တို့က message တွေပို့တယ် direct message နဲ့စာတွေပို့တယ် video email audio messaging တွေအတန်အနေနဲ့တွင်းပြီးတော့ကျွန်တော်တို့ပို့တယ် social media တွေကနေ post လုပ်တယ် comments တွေပေးတယ်စာနဲ့ mail တွေပို့တယ်ဒါတွေက talking at people ကိုတုံးလို့ရတယ်
ဥမာဒါကျွန်တော်နဲ့ရင်းနှီးတဲ့ဒီမိတ်ဆွေအားလုံးဒါကျွန်တော်ရဲ့ Facebook account ကျွန်တော်ရဲ့ Facebook page မှာကျွန်တော်ဘာတွေလုပ်နေလဲပြန်ပြီးတော့မျက်စိတွေမြင်အောင်ကြည့်ပေါ့เนาะကျွန်တော်တချို့ကိစ္စတွေမှာကျွန်တော် post ပဲတင်ထားလိုက်စာလေးရေးထားလိုက်အဲ့ဒါကျွန်တော် talking net paper ချိုးကိစ္စတွေမှာကျွန်တော် video ပါရိုက်တယ်ဗီဒီယို ကနေပြီးတော့ကျွန်တော်တင်အဲ့အဲ့တော့ video ကိုလည်းကြည့်မိရလို့ရှိတယ်မကြည့်မိရလို့ရှိတယ်အဲ့တချို့ကြတော့မဟုတ်ဘူးကျွန်တော်ရဲ့ဒီ training တွေမှာ အမြဲတမ်းလိုလိုပါဝင်နေတဲ့ကျွန်တော်ရဲ့ main customer တွေရှိတယ်မိတ်ဆွေရင်းနေရှိတယ်အဲ့တော့သူတို့ကြတော့ကျွန်တော်တယောက်ချင်းစီကိုတလေးတစားနဲ့ကျွန်တော်ပို့တယ်တချို့ကို message ကနေ messenger ကနေပို့လို့ရတဲ့လူကိုကျွန်တော်က messenger ကနေပို့လိုက်တယ်ဩဒီမှာဒါရှိပါတယ်အဲ့တော့ဒီ messenger ထဲမှာရှိပါတယ်အဲ့တော့ကျွန်တော်ရဲ့ကျွန်တော်မှာဒီသင်တန်းတွေရှိပါကျွန်တော်ဈေးစာရောင်းဒါ ยังคงซีว่าไอ้ตึกตัวก็บ้วยอ่ะท้ายหนูนี่แชร์ริงหลุดแต่คอมมูนิตี้ไวเบอร์นี่มาชื่อเออเราบาลุเลยเราเนี่ยจอญญากูไอ้ไวเบอร์อุสุเลยก็เราตั้วปูท่าเลยเออไอ้เทอ่ะหนูนี่ก็เลยจิปิจินเนี่ยหรือว่าไวเบอร์มาจิปิจินเนี่ยหนูเลยใช่มั้ยไม่จิปิจินเนี่ยเลยพยายามทําชื่อเราตรุก็ไปเลยだแม้ไอ้เทมมามาตะขากูน่ะบริเวณเราเนี่ยคอร์ปอเรททเรนนิ่งนี่มาตะแกหลุดละกูเนี่ยโรงงานชื่อไม่สวยเลยทีเออตรุก็จะรอ1 by 1เราอีเมล
Jaune Bonsa, Guedwari. Jaune Nia Guedwari. Zeban Kine Nia Guedwari. So Aradia Bowden, the talking at Bibelma. Genora Quebi Donye, Chiba. Aro. Again, Gero, a good no Bioni de Haliga. Aro just a Bian Chongjin, Bono, Bian Chongjin. The virtual sailing will low in. General Madiga key functions, don't mushi. I key functions don't go about it. Namatiga business development report. A business development is a valet raw. A yinonga she be that physical mashi be that customary got to buy. Tama any physical mashi de customary a colongo. Line bow, general a quick sweat collar. Then you have your general D. Lubiom Levia. Go mashi be that customary retailers, a wholesalers, a colongo. The Facebook poma. Go a group, Emma, Yaula. No, go a target customer, Sibu, Yaula. Three colo detema, pure general pandibia. The group, Emma, Aloloja, Arau, general business development local. Tamagali, general, the physically Twayamare, Dokani, general Yodabido, the Pema Shide, the Fajo Boma, general Zayamare, Alo, Saint Yamachi. So, a yellow drogo, develop here on the one. Di poma shini, a drone, pio, pio, baba, pio, jame, sujame, yijame, now jame, movia. So, the Navy, who, my channel page, channel account, my camera, makes you do it at time of it. Or no, Miss Alone, general, pio, baba, need it, general, yira di, and ye le bamebia, siwa ye le bamebia, ala, ino ye le bame, tie the me, chi lepa, general, yiari lepa. And by your bill, general, genone, aloha. Engage pinny chicken yare, yin ni jare, general ne piolo solo, a two to idea to jimachin to red durine, general Japanese to yare. No, so the business could develop people to general Puta. I mean, dilute her ready people to general Basaluya, sailing good to no subdollar, second point. Titeama General protects who we may do it. Through Palo the lay, meeting people lose la. Presentation in Lula, demos in Lula, video piam, la palua, to no Lolo Yara going to see on Luya. When I never do the Golunet to no see on. I'm a Zion beam, a be they would. That the other way. To no main customer, Chilar, and the main customer, General Baloas, account management local. The Algin, the developing General Lua, expanding and growing existing account, General Rapio. So, Bale. Uma ABC's recognition lead Kushide. To Nanjano, that Jenny Navy, okay Navy. Tanosi a product away, Tanothan Nanda Kuta Bidavi, okay, Tanapasalo Male. Not the nanny, General Sakodaro. General Yangin and product a consultation issue, digital marketing issue. A Tano Yang and the Mia, Tano Zeban Boma, Te Yang the Mia, products a con longo, the selling account management loaded Kama, the customer ha, to Nathan Dore, products a cono, Tanosi away. Taha, to know, virtual selling, to know, lonely gentry. Tajamo, virtual selling is a journey to General Rapio Gentry. Majamana Tony Aki, the car name be wow. No, a yellow lulone, neo nyago, General Loniara, chip by. No, Arabi, Arima, General
Jono aku let the lolly le macam jono. Pika deh linga jaga sahuk lilo jono online mah duit lo. Di online mah yang nama Cina deh. Nengen kamera yang Cina deh. Sore sahuk lilo duit lo jono. Let jono Singapore nama lah let deh jauh lah barai. Di saya si aga Jeff Blount lah. Jono lu bawa senior trainer wa. Nama dia trainer aku kebaju trainer dia jauh. Tu ye deh baju selling sore sahuk lilo ya. Jono di slide itu ku di bawah itu ku jono biar mi sharing lo cek. Aro, okay, aro, kalau saya umat tuan ini, pilih apa yang dibawa. Aro, di sini pon, nanti awak ni ada, mesti ada assembly bawa la, mesti ada mungkin ni masih bawa la soal ni, jangan tiga malay. Aro, assembly dia so ini react ni tercelah ni pilih jam lam di pon, lamali tahun awal pilih pon, orang ni ada nanti awak ni ada, pilih nama soal, legally leh lupi ama, no, no assembly dia solution, lakau di jam lupa, lamali tahun yang ini. Ya, vale. Itu apa? Kemarin tahun ni saya macam orang ini tengok orang tahu dia. Thank you, wah. Jadi saya ini mana? Okay. Hello. Di sana ini tu, jangan lu lihat je, bateri mana sahro. Di mana? Apa ini? Juga, no. Pertama orang yang balas lor, jenar dua. Di tarik dek maklui ya, bayar ni sah leh lor. Jenar dua, familiarity jani lor jenar dua kon. Per familiarity jani sebab balas lor. Jenar dua di South Hare, jenar dua page pon. Alwal tu biar jenar nungunari ni pun Facebook page le. Atau jenar dua di Facebook page le itu, tu le ti lah, jini lah, jenar dua luar. No, ayo, thaga guna biogen digital marketing agency dia, lo bira wajah, content ni create lo bira wajah, no busi lo dah wajah. Anyway, ibu mal like dia ni ala. Tapi apa biogen, jenar lo target thare customer ni, ala. Jenar pitch boleh ala. Pi itu lo dua jenar lo di prospect si, jenar lo cah wajah, di dunia macam jenar lo yaitu dia, ti lah wajah. Di group dia mama berdua lo, ngap produk gua ni ni, sura gua jenar lo mien lah wajah. Second step gua tu ala. Tapi ada yang gua mien lah, jenar lo balo, ada tema mama. Kalau nak buat, maybe lu datang di page mah follower datang ikut ni bi me. Ari follower datang ni ama, hobi no. Follower datang ni ama, jenora bahawa tu asli malas lor. Qualifying jani lor, ya. Qualifying lor dong. Ari teh ama berduga tegewe malas lor. Kau ni mula ye ji. Tapi jom lor jenora sih ma. Oh like de, amyai jani dah teh. Tegewe me lu de kono. Kamu aru ye group heu yang ni bo ye ji ni. No, ero, ini tema yang ni wujud dia. Dilu dia gua qualify lo pulu dia. Dilu dia hangai degewe mereka semari. Tejawi lah, tejain kena balum le connect. Dilu dia uce ya. Terus dia, terus tag dia, terus gua mention dia komen, terus ya pe, terus ya messenger dia gua pumeh, terus ya email dia gua pumeh. Asalnya ni jono dalih dia lojar. So, terus dia jauh lain, terus bahasa lo leh so discover, terus lilawi. Kena yang ni le produk apa le, kena bari lo bi dale, terus dia sesuma be. Terus information bilang itu terus sesuai. Sesuai kahama terus saya wenzabi soalnya jenaruh bahasa lulu ya leh so sales buying and decision journey soalnya apa yang jenaruh jawab. Jenaruh sas jangan luar. Atau tu lojena aku jenaruh TV tu ne mapping ni lobi terus lojenaruh presentation lome terus lojenaruh commitment lobi jenaruh gede dia pime luar deh zino ni delivery dia gu negotiate dia lobi. So dah ka. Lom ni jah proses boleh. Aje nonga physically lom deh. Aku online boleh mah. Apa yang nang sunyi ni nai mili lom deh. Aima virtual. Aima bapa lalai soro. Di qualifying familiarity ni qualifying jani marga talking at people tu ceno ruah. Lom kaya jah bimeh. Face to face lom ino talking at dalam haro. Mian nak cinsai tu ibu. Face to face tu ibu lor. Talking with people soro apa yang ceno ruah yau. Aro video call require. Zoom meeting ni jenaruh lodoh, messenger meeting ni lodoh, lodoh video tiaw ni tiaw, kamera ni dia uji video tiaw ni nanti uji jenaruh siaw no, air masih nuni hiro, negosiasi ni jenaruh lodoh, no, so air apa yang jenaruh tuar, hobi tuar bibi webi jenaruh balum ni, customer experience jangan lodoh korai jenaruh service apa yang jenaruh biari, service biari, no, where customer go, hala, which ira sendiri bu. Terus lojene protect, terus lojene achei, terus lojene niya aku jauh pula alignment ni luar. Implementation ni kau ni faham, aku dini alih jenar delivery lo jenar rupiah. Hala, kami allow ni mabi bu, pobi ni normal le jenar rupiah balok pula. Account management tu go pobi lo,
ပိုကောင်းလာအောင်သူတို့ရဲ့ products တွေပိုဝယ်အောင်ကျွန်တော်ခုနပြောတဲ့ account management part တွေကိုကျွန်တော်ဆက်လုပ်ရတယ်ဆိုတော့ဒါမှကျွန်တော်တို့ဟာ one cycle တပတ်ပြည့်ဒီ virtual selling ရဲ့ journey တပတ်ပြည့်ပါတယ်ဒီခီအဲ့တော့ဒီခီပြည့်ပြည့်လို့ဆိုရက်လိုက်တာမဟုတ်နောက်ဟဲ့လားစက်ခါစက်ခါစက်ခါကျွန်တော်တို့သွားနေရခြင်းဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တင်တန်းနေမှာတက်ခူးတဲ့လူတွေအကုန်လုံးသတိထားမိပါလိမ့်မယ်ကျွန်တော် virtual selling တင်တဲ့အခါမှာခင်ဗျားတို့ဒီ customer service ကိုနားမလဲရင်ဆက်သွားလို့မရဘူး customer service ဒီခင်ဗျားတို့ရဲ့ကျွန်တော်ရဲ့ဖွင့်နေတဲ့ customer service extra mile ဒီ foundation course ဖြစ်တယ် တဘောဖြစ် ပြီးတော့ customer service မှာ customer တွေရဲ့ needs တွေ wants တွေ through nature ကိုခင်ဗျားတို့နားလည်သွားရင် virtual selling ပေါ်မှာရောင်းရတာအလွန်တရာမိုက်သွားပြီ မခက်တော့ဘူး ဟုတ်တယ်နော် အဲ့တော့ဒါမဲ့ virtual selling ကိုတက်ပြီးတော့မှ ဆိုလို့ရှိရင် တော့နည်းနည်းတော့ပြောင်းပြန်ဖြစ်တယ် သို့တော်လည်းပဲ ကျွန်တော်ပြောချင်တာက ဒါကြောင့်မလို့ ဒီ course နှစ်ခုစလုံးကိုနားလည်အောင် နားလည်ထားရင် ပို့ပြီးတော့ဟိုအစွမ်းထက်တဲ့လက်နဲ့ရတာပေါ့ဗျာเนาะဟိုတရုတ်တိုင်းကားစကားနဲ့ပြောလို့ရှင်တော့ခင်ဗျာတိုင်းရိုးရိုးတက်ယုံနေမကဘူးခင်ဗျားကအာကိုဖော့ပညာလဲတက်ဖို့လို့သူတို့အတွင်းအားလဲကောင်းဖို့လို့ဟုတ်တယ်မှာဒါမှအာဒါတရုတ်တိုင်းကားတရုတ်တိုင်းဝင်ထူရလို့ခင်ဗျာဆရာကြီးဖြစ်ပါလေဟဟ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 ဟ
Hala, Tanyakin Jolushin, customer service could blue BML online of an alleged, and my tea on blue loamness of Yolu. Talamu, General Pyojin is a gadi, what you're selling is a sniper shop. A sniper shop, the valley, and you have the downs of the down tea good here. Digital marketing, I don't know about like this at all, a lot be later. You won't be tell later. No, I'm a second. You won't a Luria Pit La Jari. I tell Mama could get pitching ever, yes, and I ban it, you be Luya. And I got Vajo selling loan. But they are a Kanya, they chat up today, yeah, customer sissy, yam up today. Dajamlo, General Barry Lobu Lula Lesser, people my mapping me general at Lua. Customer service could load on me, sorry, Vajo selling load on me so ye. Titama Panel Luria, the only day out. Long any Matu, Obino, come out of industry Matu ye. Communication channel gani lodaha kyaru lungandwe atong de mle pyo chin na bya viber itong mu lura la wechat di itong mu lura la facebook paw ni alou phit da la da ri kon lo jnaru sin sa wo lo de a ye chi da ga lowest cost khmyar kong cha sei tat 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 ne yang kaung so a mya a mya thong phit aw jnaru blo lou ne so da sin sa wo lo de thon ni tu da bae fe a da di jnaru talking at customer ma a sin bi bime talking with Pilavo, the game you would nine more, you know, face to face to Beijing Tamale. Phone a web yomala, video net yomla, teach an alevolu. Since I did, usually join your phone at a town of Pioneer sign, not young men, I eat out TV door, a young well over a blow yada chimney. To roll. Error, do you are Dadamu, the line bomb, zoom it, don't have full lulare, hella, the video calling and low load up who looters around with the chain on general Pionage. Now, the Catania being joined General Chima Bioga Lube, Quay, Mancane, Target Customer, Mancane, Target Segment, General Tidi Chaja, Quena Mulure, Social Media was an interja, Tonda Bulure, Email they go Blue Piamele, Blue Tomele, now got Jire, Tono Sadari, Halade, Taria General, Lichin Luyare, Tinjaluya, Taria General Baga, General Ruma, Lu at a skill, Tariu General Piziama Pipa. Aro. Also, my name is not in the IA. General the training of Autova Lazanga, Major Salida. Autova Lazanga, Nibes Salida Kama, the man, Luricono, Romima Say wins Ajare, Editor General Kuche Maso, Comnibang, Luanga Yajo, Comnibang, Conese, George, and Otin Jalich and Binia Barret, and then I'm a Poman Lunaya Tonga, Bian and Shinide, Akuso in Le, you know, best forward, the best three to be Baba, best four to Angel Lame, Nasa Chow Yanima, General Savi. No, best four solution in a set of any and if you don't say anything, not yet. You know, Legion be about it. Yakon and I say, I eat a cool meal, yell at your and milk your trials. I got to tell my dad, really, the role video leggy be do not horror much and all life pioneer out, not horror. It's an only life pian soon we are. Tomorrow, the general name, Yenna Chins, I mean, the Gabion needs to do something out of your body. Allah, Pilo Shale, Omijin and Migun in Migun in general, beat her up to that way. Oh, free consultation in the Yara Pibar. The program new general Lubi Nivare, the Dalu legend of the name Pajimar Bono. Now the Kuaro, Bono, who briefing brief in a Patayama Levon of Yaru
ဒီဘာဂျိုဆယ်လင်းမှာဆိုရင်တော့ဟိုပထမပိုင်းကတော့ကျွန်တော်ကငားရက်တင်ရတယ်အဲငားရက်မှာပထမရက်တွေမှာတော့ဘာဂျိုဆယ်လင်းဘယ်လိုလုပ်မလဲဘာဂျိုဆယ်လင်းလုပ်ရင်ဘယ်လိုအကျိုးကျေးဇူးတွေရှိသလဲကိုယ်လုပ်ငန်းနဲ့ဘာဂျိုဆယ်လင်းနဲ့ဘယ်လိုချိတ်ဆက်မလဲဆိုတာဒီနားလည်နိုင်စေတဲ့เนาะဘာဂျိုဆယ်လင်းကိုလုပ်ကိုလုပ်ရမယ်ဆိုတာကိုခင်ဗျားတို့နားလည်ပြီးတော့လုပ်ဖြစ
demand to me segmentation targeting positioning ကိုနားလည်ပြီးတော့နော်ကိုယ့်ရဲ့ page ကိုယ့်ရဲ့ customer တွေဘသူစီရောင်းမလဲပေါ့နော်ထိထိရောက်ရောက်ဖြစ်အောင်ဘသူစီကျွန်တော်ပြောတယ် sniper ပြင်းနီးမှန်အောင်ဘယ်လိုလုပ်ရလဲဆိုရယ် theory ကိုကျွန်တော်သင်ပေးပါတယ်လေ့ကျင့်ရတယ်တတိယရက်ကြရင်တော့ customer တွေအကြောင်းနားလည်အောင်ကိုယ့်ကိုယ်ကိုလည်း self awareness ကိုနားလည်ဖို့ရှိသလို customer တွေရဲ့ psychology ကိုနားလည်ဖို့အတွက်အဲ့ဒီအပိုင်းလေးတွေကိုကျွန်တော်သင်ကြားလေ့ကျင့်ပေးပါတယ်။တနည်းအားဖြင့်ပြောရင် customer တွေကိုပြောတဲ့ဆိုတဲ့အခါမှာဘယ်လိုဟာမျိုးလေးတွေနဲ့မတူညီတဲ့ customer တွေကိုဘယ်လို negotiate လုပ်ရမလဲ။လူတွေရဲ့အတွေးအခေါ်တွေကိုနားလည်အောင်သင်ပေးခြင်းဖြစ်ပါတယ်။ဟိုနာမည်ကြီးဆိုရိုးစကားတစ်ခုရှိပါတယ်။လူတွေအားလုံးဟာတကယ်တော့ဟိုတူညီတာတစ်ခုပဲရှိပါတယ်။အဲ့ဒါပါလဲဆိုတော့တယောက်နဲ့တယောက်မတူတဲ့အတွေးတွေပါ။နော်အပေါ်မှာရှိသမျှလူတွေကမတူရပါဘူး။အဲ့မတူတဲ့ customer တွေပေါ်မှာဘလို့ကျွန်တော်တို့ light ရောညီထွေရောင်းချမလဲဆိုတာကို day 3မှာသင်ကြားရတယ်။ day 4နဲ့ day 5မှာတော့ဒီဘက်အချမ်းမှာရှိတဲ့ business presentation ဆိုတာကြီးကိုအဓိကသင်ကြား။တနည်းအားဖြင့်ပြောရင်ကျွန်တော်တို့က talking at people ပဲလုပ်လို့ talking with people ပဲလုပ်လို့လိုအပ်လို့ face to face ကြီးတွေ့ရတော့မယ်။ video တွေနဲ့တင်ရတော့ခါမှာတကယ်ကိုစိတ်ဝင်စားဖွယ်ကောင်းတဲ့ attraction ရှိတဲ့ video တွေဖြစ်လာဖို့ messaging တွေဖြစ်လာဖို့အတွက်အသုံးပြုတဲ့စကားလုံးတွေကအစဘလို framework တွေဘလို message တွေ ਨੇ ရေးပြီးလုပ်မလဲဆိုတာမျိုးကိုကျွန်တော်လေ့ကျင့်သင်ကြားပေးမှာဖြစ်ပါတယ်အဲနောက်တစ်ခါလေဟိုဒီ video file တွေကိုယ်တိုင်ပြုလုပ်ပြီးတော့ဟိုလာဒီဟို live လွှင့်တာမျိုးတွေမကဘဲနဲ့ကိုယ်တိုင် creation လုပ်လို့ရတဲ့ video တွေဖြစ်လာဒီအဲကျွန်တော် road training နဲ့မှာဒီ program နဲ့မှာပါတယ်ပေါ့เนาะဆိုတော့အင်စာတွေလုပ်ရပါတယ်အဲပြောချင်တာကတော့သင်တန်းလေးတက်ပြီးတော့ register လုပ်ရုံနဲ့ certificate မပေးပါဘူးကျွန်တော်ကเนาะကျွန်တော်ခိုင်းတဲ့အင်စာတွေကညာတိုင်းမှာရှိပါတယ်ဒီထဲမှာတက်ဖူးတဲ့လူတွေသိပါတယ်အဲ့ဒါတွေတက်ရပြီးတော့ submit လုပ်နိုင်မှာ certificate ထုတ်ပေးတာဖြစ်ပါတယ်အဲ့တော့ညီကုန်းချုပ်ပြစီပြောချင်တဲ့စကားလုံးတွေကပါလဲဆိုတော့ the virtual brighter side လို့ပြောပါတယ်ဒီ virtual ပေါ်မှာကျွန်တော်တို့အတွက်အနာဂတ်လင်းလက်တောက်ပါတဲ့အနာဂတ်ကလေးရှိပါတယ်အဲ့ဒါပါလဲဆိုတော့ခင်ဗျားတို့အခုချိန်မှာဘာပစ္စည်းပဲရောင်းရောင်း virtual ပေါ်မှာတက်ရောင်းရင်ခင်ဗျားတို့ပိုကြီးတဲ့ဈေးကွက်ကိုရပါတယ်တနည်းအားဖြင့်ပြောရင်ကျွန်တော်တို့ရဲ့နောက်မျိုးဆက်တွေဖြစ်တဲ့ generation y generation z နောက်ကကျွန်တော်တို့ရဲ့သားတွေသမီးတွေဒီ alpha တွေအကုန်လုံးဟာလိုင်းပေါ်မှာနေပါပြီသူတို့တွေကိုလိုင်းပေါ်တက်ရောက်မှရပါမယ်စနစ်တကျရောင်းတက်ဖို့လိုပါတယ်ဒါကျွန်တော်တို့အတွက်ကောင်းတဲ့အခွင့်အရေးပါနံပါတ်1အလုပ်တစ်ခုလုပ်တဲ့အခါမှာအသေးစိတ်အာရုံစိုက်ပြီးလုပ်ဖို့ကျွန်တော်တို့အချိန်နေပိုရလာပါတယ်နော်ဒီကိုအိမ်မှာကိုရုံးမှာတိတိကျကျထိုင်ပြီးတော့ virtual ပေါ်မှာလို့အပြင်နေထွက်နေဗျာလက်ဖက်ရည်တောင်းမှနဲ့မုတ်စားမှနဲ့ကားမောင်းဝါမှနဲ့အဲ့လားလမ်းပိတ်မှနဲ့ဆိုတော့ခင်ဗျားတို့တရက်တရက်အလုပ်တွေမပြီးဘူးအခုတော့ခင်ဗျားကိုစပွဲမှာပဲကိုဖင်ရှင်ရှင်နဲ့ထိုင်ပြီးလုပ်တဲ့အတွက်အလုပ်ဟာပို့ပြီး detail နဲ့အလုပ်ပြီးတယ် result ပိုကောင်းတယ်အောင်မြင်မှုမြန်မြန်ရတယ်နောက်တစ်ခုဒီနေ့ခေတ်ကပြောတာအလုံးကိုစွဲကြည့်လိုက်တယ်ဘာကိုစွဲကြည့်တာလဲဆိုတော့လူတွေအလုံးကတာထွက်တူသွားတယ်ဘသူမှအပြင်ထွက်ပြီးတော့ရောင်းလို့မရတော့ဘူးဘသူမှ네ကြော်လို့မရဘူးဒီမျိုးကိုပေးမဖြတ်ဘူးဆိုပေးမဖြတ်ဘူးပဲရန်ကုန်မန္တလေးလမ်းပေါ်မတက်နဲ့ဆိုမတက်နဲ့ပဲအဲ့ဒီတော့ကျွန်တော်တို့ကဘာလုပ်လို့ရလာလဲဆိုတော့ဒီ virtual ပေါ်မှာအားလုံးဟာတပြိုင်တည်းအတူတူအလုပ်လုပ်လို့ရတယ်ဟုတ်တယ်နော်အဲ့တော့တာထွက်တူမှာနော်ဘလောက်ကြီးတဲ့သူပဲဖြစ်နေပါစေလုပ်လို့ရတယ်ဒါကျွန်တော်မှ case study တွေအများကြီးပဲကျွန်တော်တွေ့နေတာကျွန်တော်ဒါစိတ်ကူးရင်ပြောနေတာမဟုတ်ဒီ line ပေါ်ကိုကြည့်လို့ရှင်မိုးလိုပေါက်နေသောဒီ online training တွေ online sorry online sales တွေ online shopping တွေเนาะအများကြီးပါเนาะမနေ့တနေ့မှပေါ်လာတဲ့ product တွေအကုန်လုံး online ပေါ်မှာတက်ပြီးတော့အောင်မြင်အောင်ရောင်းနေကြတဲ့လူတွေအများကြီးပါเนาะအဲ့တော့ဟာငါကတော့ AC ပဲငါကတော့ distributor ကြီးပဲငါကတော့လုပ်လာတာနှစ်ပေါင်း20 30ရှိပြီအဲ့အတွေးတွေဝင်နေရင်တော့နောက်ကားတွေကြော်တက်သွားပါလိမ့်မယ်ဒီညမှာသတိထားစေချင်ပါနော်နောက်တစ်ခါကနပြောသလို online ပေါ်မှာလုတ်တဲ့အတွက်ခင်ဗျားတို့အသုံးစိတ်တွေတက်တာပါတယ် 20% အထိတက်တာတယ်ဆိုတော့အကြမ်းမြင်တွက်ချက်ချက်ရှိတာဖြစ်တဲ့အတွက်ခင်ဗျားတို့အိတ်သေးကိုအများကြီးပြောင်းဝင်လာနိုင်ပါတယ်
ชีวิตเนี่ยวินันนี่กู้ใช่มากู้โรงงานมาชีวิตเนี่ยวินันนี่อ่ะกงลงอ่ะต้องชาลุยาบ้างแต่เจ้าเนี่ยสรุปโรงงานสิเนี่ยเส้นได้ฮะดีใช่มากอ่ะงาล่าสารีบีทาระดีกว่าเนี่ยไอ้มาเนี่ยวิ่งลุลุวะลุลุเนี่ยลามติอยู่บ่เนาะ work from home สรุปบ้านยาบ้านยาบ้านยาดาโรงงานเสียไปก็เลยดีลุดด้วยมาบ่เนาะแล้วดีไอ้ลุดเบียวเรด้วยไอ้ลุดเบียวเรด้วยโหดีมาดีใช่มาวินันลุวะเรดูดีจะโน้บอกแต่ยูไม่มีเลยบ่ไม่มีเลยใช่มาดูต่อจะโน้ไปก็รอชีกูชีได้จะโน้ทับยาลุเสียง ดูแลสิ่งของเราอย่างอุ้มมาลีเวจันโอเปียวไม่เปียจันโอบาดด้วยอะไรสิโรกงนี้ลงจันโอเย่ตินันตะคุมาตินันตินันตะคุบ่เนาะตัวคอสเมติกเดียวเนี่ยตินันตะคุมาตินันตุตินันตะโต้ยาจ่อยทำไมไอ้เทมาลีกงนี้วันนั้นเนี่ยมีอะไรบ้างเพราะตัวเราเปลือยยาวเนี่ยสิโรพี่เราเปลือยโลกาตัดแต่ตัวเราตัวเราเปิดสิริพิมพ์มีเราเสียยาวเนี่ย เอ็นเบียนยาวได้ใช่ไหมยาวไปคนนั้นนายชินนายเอ็นเบียนยาวได้ใช่ไหมตัวเราเนี่ยน่าจะใส่เองแก้มของตัวเราใช่ฉะนั้นเราอินชูรันส์ยาวในดุลีเลยดีได้ไหมเอ็งอันนี้เอ็นเบียนยาวได้ใช่ไหมกษัตริย์มารีเนทเฟียบยาวไอ้เราจะโน้มมีชินเนี่ยมีกงอ่ะถ้าส่วนเองอันนี้ลุลีฮะที่เราสิว่าเองเราบียาวเนี่ยใช่ไหมขมิ้นกบนี่อ่ะเวนังกบเอ้ตู้กบเอ้ออนไลน์มาเปียงยาวไข่ลุเขมิ้นรู้ไม่เอาละ เขมรู้ดิมันตีไรลูกเขมรู้เยอะดิแต่ช่วงนั้นเนี่ยฮะที่ลมเยอะใส่เองแก้มเนี่ยเส้นจีนเนี่ยวันนั้นเนี่ยกู้กรมนี่มากู้ใส่มากู้ยมาเป็นยาวดังชินเอบีเลยที่ลุงงั้นใช่ไหมสิมาตีช้าๆตีจ้าไปเลยล่ะฉันว่าดาวเส้นนั้นตีจ้าไปถ้าพี่มาพบกูเนาะวันนั้นนี่เลยวิ่งเวลาสามเล่าได้ขามาตัวลูกตัวลูกอะมาตัวด้วยลูกอัดเดียววิ่งเวล่ะโอ้ยจีจ้ารู้เปล่าลูกเชิงเปลี่ยนบ้ารู้พี่เปล่ามาบ่เนาะแต่ช่วงจ้ารู้ อ่ะลูกเชิงเนี่ยมาปีท่าเรื่อลูกกูมาลูกแพ้เนี่ยยองอ่ะยาท่าเรื่อินเดียเนี่ยกูฟรีตัวมีรอกูเป็นสังกูชาวบุเซียงนี่สินะดามาเข้าเนี่ยเอธิกาลีมาลูกเนี่ยเช็ดเช็ดบุแต่ดามิวเราจะนอนเล่ามาขังดูต่อยองเชิงเปลี่ยนบ้ากูเอ private เฉยมาสิไทยยาวนาบุรอกจะต้องนำชีเนาะสรุปไอ้ลูกลงมาสาดีเวนันนี่กูลงงานนี่มายาวบุด้วยชาวบุรุษมีอ่ะต้องชามเลยสุรากาโรชาวบุรุษมามุดีวาเร่เนาะ ถ้าเบี้ยวอะไรเนาะมีด้านซูเน่เขมรู้ถ้าเอาลงไหนบดุบตัวเบี้ยพี่มีวันนั้นตัวเบี้ยพี่กูตัวเบี้ยพี่มีด้านซูเน่เฉยๆปุยยาละเร่นี่ทายาเร่บัวฮะตีเบี้ยสีละวะเนาะตอนนี้พี่เบี้ยวยังจะเนาะดีนี้มันเนี่ยเฟซบุ๊กมาจะเนาะยังมิสเวทเทรนเนอร์พี่เด็กดร.พิวไปตีเนี่ยโพสต์ลีกูจะเนาะดีมากูรูปยาสิกูพิวไปยาเราบาลีกูทับยาตัวเลยสิโรทีนี้คือฮะ smart business model ลูกบ้าเร่ smart พี่ยา ยังน้องว่ารอสมาร์ทสุรากาดิสเปซิฟิกดูเมชเชอร์เรเวลอะชีเวเวลดูจันทร์รู้ว่าพี่ยองเกจ่าแมเนจเมนต์ยังสกายะทำไมดีนี้พี่นี่เลยที่โควิดกาลัยมาลูกยามเลูกยามสมาร์ทการ์ดพี่ยองว่าเลยอะไรบาลเลสโรโซเชียลมีเดียดรีเวนเอสก้าเนาะโซเชียลมีเดียดรีเวนเออโซเชียลมีเดียกูต้องเนี่ยบิสเนสพี่มาลงงานเอาเมียนเอ็มก็มาร์เก็ตกูโฟกัสลูกหลุดเลยอะไรดีโซเชียลมีเดียว่ามาก็ลูกบ้านต้องชินีดับพี่เดือดด้วยประตูเรียบาลูจินีเดเลยก็ยัง ถ้าแค่กัสตอมารีประตูเลยสิ่งว่าก็ทรานส์กับบัพเพนี่เลยฉันรู้น่าเลยมากูมีสิ่งกูยังรู้อย่างนั้นแล้วก็เอพี่เดอออโตเมติกกัสตอมาออโตเมชันรูปย่อยก็ยังคุณน่าเบื่อเลยก็ยังเพจเดียมาออโตเมติกเกอรี่คุณน่าเบื่อเลยไลค์เดย์ฟอลโลว์อะไรดูแลไหมออโตเมติกเกอรี่แชร์รีนี่ลงไหมคอมเมนต์สิบีไหมถ้าที่พี่ยังฉันรู้ว่าสวยสวยอันนี้เนี่ยมาออโตเมติกเกอรี่ยาวเวอร์ดีกว่าออโตวิงเวย์เวลาเรทีแบงค์ทรานส์ฟอร์มอะเซมบลีลาเรที่ฉัน
lonely jam low. Hold on, no? The body area, who covet down legend or a padri tower, in a tree darily. Hold on, the young low level, the young no tea got he like look over alo tigo, the young no payare boyamo. And a general, Luke Webido, Duaro a money, Duaro, Alla Yoman is a retiring quello de Kama, that she ran out and Yago at Lopilla, and there were remote dealing with General Tone. And the last one got a technology driven look over. Akulumio, Zoom Donda Lumiau, Internet Machida Lumiau, Life Maluenda Lumiau, Photoshop Lumiau, Technology Kidney, your needed technology go Matayin, Business Kalumiau. Tao smart business model, Taupian is in Chippa. El General Leshi Lung and Belaube did the Belaube Gigi Ba Yong Yong, Kel did here Pilumiau. No, did he have to be Lumiau? Did he any framework of Sarulu Luare? But the near being joined, did him and she did Lurang Ludang, Kamaru Kurang Sankunlo Yavare. Kamaru ye Facebook account ha. Personal donor Kurem Hodova. Kamaru ye Facebook account ha. Kamaru ye Lelly Zang.
ခင်ဗျားတို့ရဲ့ Facebook account ဟာ ခင်ဗျားတို့ရဲ့ distribution center ပါ ခင်ဗျားတို့ရဲ့ Facebook account ဟာ ခင်ဗျားတို့ဘဝ အောင်မြင်ဖို့အတွက်သွားမယ် တက်လမ်းဖြစ်ပါတယ် အရင်လိုအပြင်းပြေ selfie လေးဆွဲလိုက်အလှပုံလေး ရိုက်လိုက်သုံးနေရင် နှမျောစရာအရန်ကောင်းပါတယ် ကျွန်တော်ခုနကပြောခဲ့တယ် ဟာ သူ့လိုကိုယ်လိုပဲနေရင်တော့ ခင်ဗျား စံမွဲမှာစံမွဲမဖြေနိုင်တဲ့ ဘဝရောက်သွားပါလိမ့်မယ် သူများတွေဟာ Facebook ကိုအကျိုးရှိရှိအသုံးချပြီးတော့ business ကိုသွားနေကြတာဖြစ်ပါတယ် ကုန်သူတွေထွက်ကြနေပြီ ထွက်တဲ့လူတွေထွက်နေကြပါပြီ ဒါကြောင့်မလို့ကိုယ့်ရဲ့ Facebook ကိုအကျိုးရှိရှိအသုံးချပါ တနည်းအားဖြင့်ပြောလို့ရှိရင် လုပ်ငန်းရှင်တွေဘက်ကနေကြည့်ရင်လည်း ခင်ဗျားတို့ရဲ့ဝန်ထမ်းတွေအကုန်လုံးကို KPI တစ်ခုအနေနဲ့ ဒီ virtual selling ကိုလုပ်ခိုင်းလို့ရလာပြီ virtual selling ပေါ်မှာလောက်ရမယ့် function တွေအကုန်လုံးဘယ်လောက်ထိသူတို့တည်တည်ချာချာလုပ်တယ်လဲ ဒါကိုစောင့်ကြည့်ပြီးတော့အကဲဖြတ်လို့ရပြီ အရင်လိုပြနှစ်ဖူးကကြွေးချီမကြဟလာရှောက်သွားကားတွေရှောက်မောင်းပြီးတော့လုံးမ ဈေးရောင်းတာမဟုတ်တော့ပါဘူးရုံးမှာဖင်းငင်းငင်းထိုင်ပြီးတော့အိမ်ကနေငင်းငင်းထိုင်ပြီးတော့ target တွေထိအောင်လုပ်နိုင်စွမ်းဖြစ်လာပါပြီเนาะကမ္ဘာပေါ်မှာ virtual sales manager ဆိုတဲ့နောက်ထပ်ယာတူးတစ်ခုပေါ်လာပါပြီအရင်တော့ကတော့ digital marketing manager ပဲရှိခဲ့တယ်အခုချိန်မှာ virtual sales manager virtual sales management division ဆိုတဲ့ယာတူးဌာနအသစ်တွေပေါ်လာပါပြီเนาะအခွင့်အလမ်းတွေပေါ်လာပါပြီရောင်းတတ်ဖို့ကြိုးစားပါတနည်းအားဖြင့်ပြောရင်ကျွန်တော်ရှေ့မှာပြောခဲ့တဲ့ business continuity plan ကို virtual selling ကိုထည့်ဖို့အရေးကြီးပါတယ်။ညီကုန်းချုပ်အနေနဲ့ပြောရရင်เนาะ business မှာ ABC ဆိုတဲ့အခြေခံက covid ကြောင့် always be closing ခင်ဗျားတို့ရဲ့လုပ်ငန်းတွေပိတ်လိုက်ရတော့မလာဆိုတဲ့အဖြစ်ကိုခင်ဗျားတို့ကသွားမလား။ဒါမှမဟုတ်ရင်ကျွန်တော်အခုပြောခဲ့တဲ့ virtual selling ကိုအသုံးချ ပြီးတော့ကိုယ့်ရဲ့ customer တွေနဲ့အမြဲတမ်းထိတွေ့ခွင့်ရတဲ့ ABC ပေါ့ဗျာ always be connected เนาะ covid ကြီးကြောင့်လူချင်းမထိတွေ့ရတော့ level line ပေါ်မှာနေပြီးတော့နေညညညအမြဲတမ်း keep in touch ဖြစ်နေအောင်เนาะ customer အဟောင်းကို customer အသစ်တွေကိုတိုးပွားလာအောင်လုပ်ခွင့်ရှိနေပါတယ်လုပ်လို့ရနေပါတယ်ကူညီနိုင်မဲ့သူတွေရှိနေပါတယ်ဆိုတာကိုတတိလေးမှုမိအောင်ကျွန်တော်ဒီ presentation ကိုတင်ပြခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ရဲ့ presentation ကိုတော့ဒီမှာကျွန်တော်ညီကုန်းချုပ်ပါတယ်ကျွန်တော် presentation